Wendele, Seigneur Pido, Bakedale, Belodi, Dilou, Saint à toi, Bile, Seigneur, si tu es là. Oh, oui. Et là, où, comme il y a un petit peu, Mao, un petit peu, tu te dis, là, t'as un petit peu, là, mais n'est-ce pas, bien, ça va. Tu vois, il fait que, nous, t'as dit, là, t'es n'y a rien, tu es, tu y as, tu vois, nous, t'as dit, là, de ma vie, là, t'es n'y a rien, tu es, là, tu es, là, tu es, là, ဒီလိုဆိုရတဲ့ကြောင့်ဒီမှာသူတော်တော်တော်ကြီးနိုင်ရဲ့အာသာကြီးအကြောင်းလေးကိုသူသိတယ်။ဟုတ်ကဲ့။အဲ့တော့ဘုဘဝကြီးတရားကိုဘယ်လိုမျိုးဒီတရားကိုရတာလဲ။ဘုဘဝရဲ့တဝါတက်ကြောင့်လည်းဘယ်လိုစဉ်းသုံးပြီးတော့ဒီတရားဖြစ်ပေါ်လာတယ်ဆိုတာကိုသူရှင်းပြပေးပါသူသိတယ်။ဟုတ်ဟုတ်ဘုရားတန်ခါဘုရားတန်ခါနဲ့တန်ခါနေဒီလိုပြန်ဖက်တာ။ဖက်ပြီးတော့မှလည်းအခုလိုမျိုးပေါ့အခ
ဘုန်းတော်ကဘုန်းတော်တော်စောစောပေါ့နော်တော်တော်စောစောပြီးတော့ဒီပြီးမြင်ကိုပြီးမြင်သွားတယ်ဒီပြီးမြင်ဆိုတာကဘာလဲလို့ဆိုတော့အရိယာဖြစ်မြောက်ရေးအမိမြင်ပေါ့နော်အရိယာလို့ဆိုတာတော့ဖြူစင်ယူသားတဲ့အဖြစ်ကိုလူရဲ့ဖြူစင်ယူသားတဲ့အဖြစ်ကိုအရိယာပြောတာပါအဲ့ဒီဖြူစင်ယူသားတဲ့လမ်းကြောင်းကိုဘုရားဖျားဆိုရင်ဟောကြားခဲ့တာလို့သိပါပါတယ်အဲ့လိုသိသွားတဲ့အခါမှာတော့ဘုရားဖျားပုံတကလည်းပဲအခုသိနေတာမတူတော့ဘူးဖြစ်ပါတယ်အခုသိနေတာလည်းမတူတော့ဘူးနဲ့ဘုရားဖျားပုံတကလည်းပဲအဲ့တကယ်တော့သူဟိုဘဝတွေဘဝတွေကနေပြီးတော့လာခဲ့တယ်လို့ဆိုမဟုတ်တော့ဘူးဖြစ်ပါတယ်အဲ့ဒါလဲကိုယ်သိနေကိုမဟုတ်ခင်ねဘုရားဖျားကိုယ်တိုင်ရဲ့ပြောစကားအရာသိရတာဖြစ်တယ်ဘုရားဖျားကသူ့ယဟန်နေရာရောအဲနောက်ထပ်ပြမနာနေရာရောပရဖိုက်နေရာရောမေးချတယ်အများကြီးမေးသူတွေရှိတယ်အဲ့မေးသူတွေကဘာတွေမေးတယ်လို့ဆိုရင်အဲတတ္တဝါတွေတည်ပြီးနောက်ဖြစ်တယ်ဆိုတဲ့အယူဆကိုမြတ်စွာဘုရားယူသူလားလို့ဆိုတာမျိုးပေါ့နော်အဲ့တော့ဘုရားဖျား तू အဲ့ဒီစကားမပြောဘူးလို့ပြောပါတယ်တတ္တဝါတွေတည်ပြီးနောက်မဖြစ်တော့ဘူးလို့ယူသူလားလို့ပြန်မေးတော့တယ်သူအဲ့ဒီလိုမျိုးလို့လည်းမပြောဘူးလို့ဘုရားပြောပါတယ်တတ္တဝါတွေတည်ပြီးနောက်တချို့လည်းဖြစ်ပြီးတော့တချို့တော့မဖြစ်ဘူးဆိုတဲ့အယူဆကိုဘုရားကယူသူလားလို့ပြီးတော့လည်းအဲ့ဒီလိုမျိုးလည်းသူမပြောဘူးလို့ပြောပါတယ်တတ္တဝါတွေတည်ပြီးနောက်ဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးလို့ဆိုတဲ့အယူဆကိုမြတ်စွာဘုရားယူသူလားလို့ပြောင်းပြီးတော့လေးချိန်မြောက်ပြောင်းပြီးတဲ့ချိန်ကြတော့လည်းပဲသူအဲ့ဒီစကားလည်းမပြောဘူးလို့ပဲပြောပါတယ်အဲ့လိုပြောတာလည်းတစ်ချိန်လည်းမဟုတ်ဘူးဆယ်ချိန်လည်းမဟုတ်ဘူးအချိန်ကောင်းများစွာသူပြောတယ်အဲ့လိုပဲယဟန်မေးတော့လည်းယဟန်ကိုအဲ့ဒီတိုင်းပြောတယ်ယမနာမေးတော့လည်းယမနာကိုအဲ့ဒီတိုင်းပဲပြောတယ်ပရပိုက်ကမေးတဲ့အခါကျတော့လည်းအဲ့ဒီပရပိုက်တွေကိုဒီအဲ့ဒီလိုပဲပြောတယ်ဒီပြောတဲ့သူမပြောဘူးသူမပြောဘူးသူမပြောဘူးနဲ့ပြောတဲ့စကားပေါ့ကမိခွန်းဆယ်ခုကိုသူအဲ့ဒီလိုပြောပါတယ်အဲနောက်မိခွန်းနေရာတော့ခုပြောနေတဲ့စကားနဲ့နည်းနည်းမဆက်စပ်တဲ့အတွက်ထားခဲ့ပါတော့ဒီပြောစကားတွေကိုထောက်ကြည့်ခြင်းအပြင်နာဂတ်ကိုသူမပြောဘူးလို့ပြောရင်အနာဂတ်သူမပြောဘူးလို့ပြောရင်အတိတ်ကလည်းပဲသူဖြစ်ဘယ်လိုလာခဲ့ရလဲဘယ်နည်းလာခဲ့ရလဲလို့ပြောတယ်ဆိုတာလည်းမပြောဘူးလို့ပဲပြောမှာပေါ့ဘာဖြစ်လို့လဲဆိုရင်အတိတ်ရှိရင်ဒါအနာဂတ်လည်းရှိမှာပဲအနာဂတ်မရှိဘူးလို့ဆိုရင်အတိတ်မရှိဘူးလို့အတိတ်ဆိုတာကတော့မမွေးခင်ကအဖြစ်
သိပြီးနောက်အဖြစ်ကိုမပြောရင်မမွေးခင်ကအဖြစ်ကိုမပြောဘူးလို့ဒါပြောရမှာပါနော်အဲ့တော့ဗုဒ္ဓဘုရားရဲ့သမိုင်းနေရာလည်းပဲဘုန်းတို့ရဲ့အတိတ်ထဲမှာပြောင်းလဲသွားတယ်ပြောင်းလဲသွားတော့ဗုဒ္ဓဘုရားကသတ္တဝါတွေသိပြီးနောက်ဖြစ်တယ်လို့ဆိုတဲ့ဟာမျိုးယူရဲလို့ဘုန်းတော်တစလုံးသိထားတယ်ထေရဝါဒဗုဒ္ဓဘာသာတော်မှာပေါ့နော်တချို့ပုဂ္ဂိုလ်တွေကြတော့လေတရားအကျွတ်တရားရပြီးသတ္တဝါတွေသိပြီးနောက်မဖြစ်တော့ဘူးငြိမ့်သွားပြီလို့အဲ့ဒီလိုပြောတယ်လို့ဗုဒ္ဓဘုရားကသိနေတယ်အခုသူပြောစကားအရာဗုဒ္ဓပြောစကားအရာဖြစ်တယ်လို့ဆိုတာကိုလည်းပဲ तू ကလက်မခံဘူးမပြောဘူးမဖြစ်ဘူးလို့ဆိုတာကိုလည်းပဲ तू ကလက်မခံဘူး तू မပြောဘူးလို့ပြောတယ်ဆိုတော့သူမပြောဘူးလို့ဆိုတာကတာမန်ဟာလေးပြောတာမဟုတ်ဘူးမပြောကိုမပြောဘူးလို့ဆိုတဲ့အနေအထားမျိုးပြောတာဘာဖြစ်လို့အဲ့လိုပြောရတယ်လဲလို့ဆိုလို့ရှိရင်ဒါကြောင့်မပြောတာလဲဗျာလို့မိတဲ့သူတိုင်းကဘုရားဗျာကိုပြန်လျှောက်ကြတယ်ပြန်လျှောက်တဲ့အခါကျတော့ဒါရီကတဲ့မိစ္ဆာဒိဋ္ဌိတွေဖြစ်တယ်ဒါရီကတဏှာပွားချောင်းနေဖြစ်တယ်ဒါရီကငြိမ်းချမ်းဖို့လမ်းကြောင်းမဟုတ်ဘူးအဲအဲ့လိုအစရှိတဲ့သူဆယ်ခုသာခုလောက်အကြောင်းပြချက်တွေသူပေးတယ်ဒီလိုအကြောင်းပြချက်တွေပေးတာကိုထောက်ကြည့်ရင်သူမပြောဘူးဆိုတာတကယ်ကိုမပြောတာလို့ပြောရမှာပေါ့နော်အဖို့တို့ဗမာပါရှိတယ်ကိုပြောတဲ့စကားကိုတစ်ဖက်ကသိမယုံတယုံဖြစ်နေတယ်ဆိုရင်ကျင်းပြောရတယ်မူကျုပ်ကိုပြရတည်ရဲ့လို့ဆိုတာမျိုးပေါ့နော်အဲလိုကျင်းပြောတယ်လို့ပဲကျင်းနေဆိုတာဟာအထက်ထပ်ပြောတာကိုကျင်းနေလို့ပြောရတာအခုလည်းပဲဗုဒ္ဓဘုရားကအထက်ထပ်ကိုပြောတယ်အဲလိုအထက်ထပ်ပြောတာကိုဒါဗုဒ္ဓဘုရားပြောခဲ့တယ်ဒါလို့ဆိုရင်ဗုဒ္ဓဘုရားကဘာအတွက်ဖျားလုတ်နေတာလဲဘုံကြီးလုတ်နေတာလဲတမနာလုတ်နေတာလဲလို့ဘုဒ္ဓဘက်သူတွေကလည်းမေးကြပါတယ်အဲ့လိုမေးကြတဲ့အခါမှာတော့ဘာပြောသလဲဆိုရင်ငါတဲ့လူတွေမှာဒုက္ခဖြစ်နေတာရှိတယ်တဲ့အဲ့ဒါကိုအသိပေးဖို့ရတာကငါတမနာလုတ်နေတာဖြစ်တယ်လူတွေမှာဒုက္ခဖြစ်ကြောင်းလည်းပဲရှိတယ်တဲ့အဲ့ဒါကိုလည်းပဲအသိပေးဖို့ရတာနာတော့ငါလောက်တာဖြစ်တယ်နောက်တစ်ခါဒုက္ခငြိမ်းရာဆိုတာလည်းပဲလူတွေမှာရှိတယ်ပေါ့အဲ့ဒါအတိပေးဖို့လဲငါတမနာလောက်နေတာဖြစ်တယ်ဒုက္ခငြိမ်းချောင်းဖြစ်တဲ့လမ်းပြန်ဆိုတာလည်းပဲရှိတယ်ပေါ့အဲ့ဒါကိုလည်းပဲလူတွေကိုအတိပေးဖို့အတွက်သူတမနာလောက်နေတာဖြစ်တယ်ငါပြောတာဆိုတော့သိရှင်းတယ်ဗုဒ္ဓဘုရားဟာနာဂတ်နဲ့ဆက်လျင်လို့လူရဲ့သေးပြီးနောင်နဲ့ဆက်လျင်လို့လုံးလုံးမပြောဘူးလို့ဆိုတာသိထင်ရှားပါတယ်ဒီပြောအောင်ပေါ့နော်အဲ့တော့အဲ့လိုသေးပြီးနောင်ကိုလုံးလုံးမပြောရင်သေးပြီးနောင်ဆိုတာသိမကြခဲ့အတွင်းမှာပြစ်စုံပါဖြစ်လာမှာအဲ့တော့အတိတ်ဆိုတာကလည်းပဲပြစ်စုံပါကနေရှင်းသွားတာဟုတ်အတိတ်လို့ပြောရတာလို့ဆိုတော့ခုဝေပြီးလို့ရှိတယ်ဒါနောက်အတိတ်ဖြစ်သွားပါပဲဒါတော့အနာဂတ်ဆိုတာလည်းပဲအခုဝေပြီးတဲ့ဆိုရင်ပြိတုပ္ပံပြန်ဖြစ်လာမှာမဟုတ်လားအဲအဲ့လို့ဆိုတော့အတိတ်မရှိဘူးလို့ဆိုတာမျိုးပြောရရောက်တယ်အတိတ်ကိုသူစကားမပြောဘူးလို့ပြောရရောက်တယ်ပေါ့အဲ့ဒါကြောင့်မလို့ဗုဒ္ဓဘောမှာဘုန်းတို့သိနေတယ်ခင်ငယ်တုန်းကသိနေတယ်အတိအားမဟုတ်ဘူးကောမသိတာပဲအာဘုရားဗျာအဲ့လိုမျိုးလို့မပြောဘူးဆိုရင်ငါတို့ကအဲ့ဒီလိုမျိုးလို့ယူနေတာပေါ့ဒါပေမဲ့ငါတို့ကသူ့တပည့် तू ကအဲ့ဒီစကားတွေမပြောဘူးဆိုရင်တို့လည်းမပြောတော့မှာတိုင်မှာတို့မပြောပဲနေနိုင်ဖို့ရအတွက်ဘာတိရပါလဲအဲ့ဒါကိုမသိဘူးအဲ့ဒါကိုမသိတော့ဖျားကိုဒါမသိတာဟာဖျားကိုမသိတာပဲအခုဘုဘခံယူတယ်
ဲ့တော့ဘုရားမသိတာဟာဘုရားတပည့်တယောက်လုံနေပြီးတော့ဘုရားမသိတာဟာမသိညက်ဘူးလို့အဲ့တော့ဘုရားတော့ဖြင့်သိပါကြိုက်မယ်အဲဒီဘုရားကိုသိအောင်ရှားရမယ်လို့ဆိုပြီးတော့ရှားပါတယ်ရှားတဲ့အခါကျတော့တမိတစ်ချိန်မှာတော့ဘာသွားတွေ့တယ်လဲလို့ဆိုတော့ဘုရားဘုရားဟာအကောင်းပလောင်နေအကြောင်းအမြင်မရှိဘူးအကောင်းပလောင်နေကိုကြည့်တဲ့သူမဟုတ်ဘူးဒီတတ္တဝါတွေသိပြီးနောက်ဖြစ်တယ်လို့မဖြစ်ဘူးလို့ကိုညှဉ်းဆန်းခြင်းအဖြစ်ဒါအကောင်းပလောင်တဒနာသူသူတဒနာမဟုတ်ဘူးနောက်နာအချက်၄ချက်ဖြစ်တဲ့လောကကြီးကမြဲသလားလို့မေးတဲ့စကားကိုလေဘုရားအဲ့လိုမှမပြောဘူးလို့ပြောပြန်တယ်လောကကြီးကမမြဲဘူးလားလို့မေးတော့လေအဲ့ဒီစကားလည်းငါမပြောဘူးလို့ပြောပြန်တယ်လောကကြီးအဆုံးရှိသလားလို့မေးတော့လေအဲ့ဒီစကားလည်းသူမပြောဘူးလို့ပြောပြန်တယ်လောကကြီးအဆုံးမရှိဘူးလားလို့မေးတော့လေအဲ့ဒီစကားလည်းသူမပြောဘူးနဲ့ဒီလောကကြီးနဲ့ဆက်လျင်းလို့လည်းပဲအချက်၄ချက်ကိုသူညှင်းဆိုခဲ့တယ်အဲ့ဒီညှင်းဆိုတာကိုထောက်ကြည့်တော့တဘာဝတွေကိုကြည့်တဲ့ဓတနာမျိုးလည်းပဲဘုရားရဲ့ဓတနာမဟုတ်ဘူးလို့ကျွန်တော်သိသွားပါတယ်အဲ့တော့ဒီဘုရားမပြောတဲ့စကားဆယ်ခုနဲ့အချက်၈ချက်ပေါ်မှာပြီးပြီးတော့ဘုရားအကောင်းဘလောင်ဓတနာမရှိဘူးဘုရားရဲ့တဒနာဟာအကောင်းဘလောင်တဒနာမဟုတ်ဘူးနောက်ချက်၄ချက်ကိုကြည့်ပြီးတော့ဘုရားရဲ့တဒနာဟာသဘာဝဓာတ်သဘာဝတဒနာမဟုတ်ဘူးဟောအဲ့လိုမျိုးလို့သိတော့ပါတယ်အဲ့ဒါလို့ဆိုရင်သဘာဝကိုလေ့လာသူလည်းကြည့်မြင်သူလည်းမဟုတ်ဘူးအကောင်းဘလောင်ကိုကြည့်မြင်သူလည်းမဟုတ်ဘူးလို့ဆိုရင်ဘုရားရဲ့တဒနာကဘာတဒနာလဲအဲ့လိုမျိုးလို့ဖြစ်ပါတယ်အဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့ဘုရားဟောထားတဲ့ဓမ္မတစ်ပုဒ်ကောင်းမြတ်မှာပေါ်လာပါတယ်အဲ့ဒါကတော့ဘာလဲလို့ဆိုရှင်ကောင်းတာလုပ်ရင်ကောင်းတယ်မကောင်းတာလုပ်ရင်မကောင်းဘူးဥပမာအဖြစ်ဆိုရင်ဒီသစ္စာတစ်မျိုးမျိုးကိုစိုက်အဲ့ဒီတစ်ပင်မျိုးနဲ့အဲ့ဒီတစ်ဒီမျိုးပဲဖြစ်မယ်ဂါထာလေးတစ်ပုဒ်ရှိပါတယ်ပြန်ပြောမယ်ဆိုရင်ကောင်းတာလုပ်ရင်ကောင်းတယ်မကောင်းတာလုပ်ရင်မကောင်းဘူးဥပမာအဖြစ်ဆိုရင်သစ္စာတစ်မျိုးမျိုးစိုက်တဲ့အခါမှာအဲ့ဒီတစ်ပင်မျိုးတစ်ဒီမျိုးပဲပေါက်တယ်လို့ပြီးတယ်လို့ပဲအဲ့ဒီဟောချက်ကိုငါကြားပြီးတော့ဘုရားရဲ့အရိယသစ္စာကိုနည်းနည်းသဘောပေါက်လာတယ်။အဲ့ဒါပါလဲဆိုရင်ဒါကောင်းတာလုပ်တာရယ်မကောင်းတာလုပ်တာရယ်ကောင်းတာရယ်မကောင်းတာရယ်လို့ဆိုတဲ့အချက်၄ချက်ပါတယ်လို့ဒီစကားလည်းမှာမကောင်းတာလုပ်ရင်မကောင်းဘူးလို့ဆိုတော့မကောင်းတာလုပ်တာရယ်မကောင်းတာရယ်မကောင်းတဲ့အဖြစ်ရယ်မကောင်းတဲ့အကြောင်းရယ်ပေါ့နော်။ကောင်းတာလုပ်ရင်ကောင်းတယ်လို့ပြောတဲ့စကားလည်းမှာကောင်းတဲ့အဖြစ်ရယ်ကောင်းဖို့အတွက်အကြောင်းနဲ့လို့အချက်၄ချက်ပါအကြောင်း၂ချက်အကျိုး၂ချက်အဲ့လိုမျိုးလို့ပါတဲ့အတွက်ဟောဒါစီကံနဲ့တူတာပဲလို့ဒါကဆက်ပြီးတော့အတိအမြင်ဖြစ်တယ်ကံလည်းပဲကောင်းရင်ကောင်းတာဖြစ်တယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်လို့သူ့မှာလည်းပဲအကြောင်း၂ချက်အကျိုး၂ချက်ပါတယ်ဒီအကြောင်းနှစ်ချက်ထဲမှာလည်းပဲကောင်းတဲ့အကြောင်းတစ်ချက်မကောင်းတဲ့အကြောင်းတစ်ချက်အကျိုးနှစ်ချက်ထဲမှာလည်းကောင်းတဲ့အကျိုးတစ်ချက်မကောင်းတဲ့အကျိုးတစ်ချက်ဆိုတော့ဒီအချက်လေးချက်ထဲမှာမကောင်းတာနှစ်ချက်ပါတယ်ကောင်းတာလည်းနှစ်ချက်ပါတယ်တို့ဆိုရင်ဒုရိယသစ္စာမှာလည်းအဲ့ဒီတိုင်းပဲလို့တို့သိနေတာဒုက္ခရယ်သမုဒယရယ်လို့ဆိုတဲ့ဟာကမကောင်းတဲ့အကြောင်းနဲ့မကောင်းတဲ့အကျိုးပဲမဂ္ဂရဲ့និရောဓရဲ့လို့ဆိုတာကကောင်းတဲ့အကြောင်းနဲ့ကောင်းတဲ့အကျိုးပဲ။ဟောဒါလို့ဆိုရင်ဒါအကြောင်းနှစ်ချက်အကျိုးနှစ်ချက်ပဲလို့သူလဲလို့
လူသူရင်ဘုရားဟောတာကအမြတ်တစ္ဆာဟောတာပဲ။ကောင်းတာလုပ်ရင်ကောင်းတယ်။မကောင်းတာလုပ်ရင်မကောင်းဘူးလို့ပြောတဲ့ကရာဟာအမြတ်တစ္ဆာပြောတာပဲလို့။ငကောကအမြတ်တစ္ဆာတိနေတာနဲ့တော့ခြားတာပေါ့။ငကောကအမြတ်တစ္ဆာတိတာ။ကောင်းတာလုပ်တယ်လို့ပြောတဲ့အထက်မှာမကောင်းတာတွေလည်းပါတယ်။မကောင်းတာလုပ်တယ်လို့ဆိုတဲ့အထက်မှာလည်းကောင်းတာတွေလည်းပါတယ်။အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒါတွေထဲမှာတော့ကိုညာနဲ့တွဲရတော့ပါပေါ့နော်။ဆင်းလိုက်တဲ့အခါကျတော့ငြင်သွားတော့ဩမြတ်စွာဘုရားအမှုတွေကိုပြောတာပဲ။အဲ့လိုတည်ပါ။အကောင်လည်းမပြောဘူး။တဘာဝအစိတ်ပိုင်းတဘာဝလည်းမပြောဘူး။အဲ့ဒီအစိတ်ပိုင်းတဘာဝနဲ့ဒီဆောက်ထားလို့ဖြစ်ထွန်းနေတဲ့အကောင်ဘလောင်ပေါ်မှာတက်ဖြစ်နေတဲ့အမှုတွေပြောတာပဲပြီးတော့အဲ့ဒါနေပြီးတော့ဆက်နွယ်ပြီးတည်သွားတာအာငါတို့လူတွေကလည်းပဲတကယ်ကြတော့အကောင်တသနာတို့မှမရှိဘူးလေတဘာဝရလို့ခေါ်တဲ့ဓာတ်တဘာဝတသနာလည်းတို့မှမရှိဘူးလေတို့လူတွေရဲ့တသနာကအမှုတသနာပဲဘာဖြစ်လို့လဲလို့ဆိုရင်မိသားတွေဟာသူတို့သားသမီးတွေကိုချစ်တယ်လို့ပြောကြတယ်။ဒါပြီလို့ချစ်တာလဲလို့မေးရင်ကိုသားသမီးမို့ပေါ့လို့လည်းပြောကြတယ်။တကယ်တော့ကိုသားသမီးကိုချစ်တာမဟုတ်ဘူး။ကိုသားသမီးရဲ့ကောင်းတဲ့ကောင်းခြင်းကိုချစ်တာ။အဲ့ဒီကိုသားသမီးကဆိုးသွမ်းသွားပြီလို့ဆိုရင်သူတို့ကိုနှိမ့်ဆက်သွားပြီလို့ဆိုရင်မချစ်တော့ဘူးလို့မိသားတွေဖြစ်ကြတယ်။သားသမီးတွေကလည်းဒီနည်းလေးကောင်းမယ်သူတို့မိဘကိုချစ်တယ်လို့ပြောကြတယ်။ဘာဖြစ်လို့ချစ်တာလဲလို့မေးရင်ကိုယ်မိကိုယ်ပြဖြစ်လို့ပေါ့လို့သူတို့လည်းပြောချင်တတ်ကြတယ်။တကယ်ကြတော့သူတို့အမေကိုချစ်တာလည်းမဟုတ်ဘူးသူတို့အဖေကိုချစ်တာလည်းမဟုတ်ဘူးသူတို့အမေသူတို့အဖေကသူတို့ဘောမှာကောင်းခြင်းနေပြုကြတာ။ပြုတော့သူတို့အမေသူတို့အဖေရဲ့သူတို့ဘောကောင်းတာတွေကိုသူတို့ချစ်တာ။တကယ်လို့များသူတို့အမေသူတို့အဖေကကျန်တဲ့သားသမီးတွေကိုအခွင့်အရေးတွေပေးပြီးတယောက်ကိုတော့ဖြစ်နေတဲ့ကိုကိုနဲ့လှုပ်ပြီးလို့ဆိုရအဖေတို့မိတို့မျက်နှာလိုက်တယ်အဂတိလိုက်တယ်ဆိုပြီးဒီဖေကိုတော့ဖြင့်မကြည့်ချင်ပါဘူးဒီမိလည်းပဲအမေမတော်ချင်တော့ပါဘူးလို့ပြောတဲ့သားမိတွေကြည့်နေရှိအဲ့တော့လူတွေဟာလို့ချစ်ကြတယ်လို့မုန်းကြတယ်လို့ဆိုတာတွေဟာအမှုနဲ့စပ်ပြီးတော့ချစ်ကြတာမုန်းကြတယ်ဆိုတာလည်းအမှုနဲ့စပ်ပြီးတော့မုန်းတာအဲ့လိုပဲချစ်တာမုန်းတာလောက်လာလို့အလားလို့ဆိုတော့ဥမာဒီစက်ကလေးတစ်လုံးကိုသူတို့ကနေပြီးတာလားလိုချင်တယ်လို့ဆိုရင်ဘာဖြစ်လို့လိုချင်တာလဲစက်ကိုလိုချင်တာလားလို့ဆိုရင်ဟိုဒီစက်ရဲ့ကိုယ့်အတွက်အတုံးခံမဲ့အမှုသူကအတန်နေပါလေကိုဖန်ထားလို့ရတယ်လို့ဆိုတဲ့အမျိုးကောင်းတဲ့အမှုတူမရှိဘူးဒီမှဒီစက်ကအဲ့လိုမျိုးဖန်လို့မရဘူးလို့ဆိုရင်တော့လေသုံးဖို့ပြတ်နေပြီဆိုရင်လည်းဒီစက်ကိုမလိုချင်တော့ဆက်ဆိုတဲ့အကောင်ကိုလိုချင်တာမဟုတ်ဘူးဒီထဲထဲကနေသဘာဝပစ္စည်းလေးတွေကိုလိုချင်တာလည်းမဟုတ်ဘူးသူ့ရဲ့အမှုကိုပဲလိုချင်တာပေါ့နော်အဲဒီလိုပဲဘေဟာကိုဖြစ်ဖြစ်ဝေဖန်ပြီးကြည့်လိုက်တိုင်းဟာလူဟာအမှုကိုကြည့်တဲ့သူပဲလို့ဆိုတာကိုတွေ့ရတယ်လူဟာအကောင်ပလောင်ကိုကြည့်တဲ့သူမဟုတ်ဘူးအစိမ့်ပိုင်းကိုကြည့်တဲ့သူလည်းမဟုတ်ဘူးပေါ့တော့ကြည့်တဲ့သူလည်းမဟုတ်ဘူးတတအောင်ကြည့်တဲ့သူလည်းမဟုတ်ဘူးပေါ့ဗျာသင်ရှားနေတဲ့ဟာကိုကြည့်တဲ့သူမဟုတ်ဘူးလူဟာအရင်ချင်းကိုကြည့်တာအရင်ချင်းဆိုတာအမှုရဲ့နာမည်ပဲမကောင်းတော့မကောင်းတဲ့အရင်ချင်းအမှုရဲ့ကောင်းတော့ကောင်းတဲ့အရင်ချင်းအဲ့လိုမျိုးလိုတည်သွားတဲ့အခါကျတော့ဘုရားကိုနားလည်ပါတယ်ဟောဘုရားအမှုသာသူတရားဖြစ်နေဟောလို့ပဲပေါ့အဲသူတရားဖြစ်နေဟောတဲ့အခါမှာလူသားတွေအတွက်ဘလို့အဆုံးဟာလည်းပဲအမှုပဲဒီမှုမှာလူတွေမတိကြရနေပြီးတော့ဒုက္ခရောက်ကြတာဒီမှုကိုမတိရနေပြီးတော့ဘလို့ဒုက္ခရောက်တယ်လဲလို့ဆိုတဲ့အခါကျတော့လူသားတွေဟာတယောက်နဲ့တယောက်ချစ်ကြတယ်လို့တယောက်နဲ့တယောက်မုန်းကြတယ်လို့ဆိုတာဖြစ်တယ်ချစ်တာလည်းအကောင်မှုချစ်တယ်လို့ပဲထင်ရ
မုန်းတာလည်းပဲအကောင်ကိုမုန်းတယ်လို့ပဲထင်ကြတယ်။အဲဒါလို့ဆိုတော့တကယ်ချစ်ရခြင်းအကြောင်းမုန်းရခြင်းအကြောင်းမသိဘူး။ကိုယ်ဒီမှာလည်းသူများမုန်းစရာတွေလည်းရှိတယ်။သူများချစ်စရာတွေလည်းရှိတယ်။အဲ့ဒါတွေကိုကိုချစ်စရာကိုဒီမှာရှိတဲ့ချစ်စရာကိုသူတို့ချစ်ကြတာကိုဒီမှာရှိတဲ့မုန်းရာကိုသူတို့မုန်းကြတာလို့မသိဘူးကိုကိုပဲသူတို့ကမုန်းနေကြတယ်လို့ချစ်နေကြတယ်လို့သိအဲ့တော့ပြောလို့ရှိရင်ဒါလူသားတွေဟာအမှန်ကိုမသိကြဘူးပေါ့အမှန်ကိုမသိကြဘူးလို့ဆိုတာအကောင်နေရဲ့အမှန်ကိုသိပါတယ်သဘုဒ္ဓိတစ္ဆာလို့ခေါ်တာပေါ့အစိတ်ပိုင်းနေရဲ့တစ္ဆာကိုလည်းသိပါတယ်ပရမတ္ထတစ္ဆာပေါ့ပရမတ်တွေကိုဂျူဂျူကြောက်ကြောက်ဖြစ်အောင်ကိုတည်ကြပါတယ်။အကောင်မလောင်နေဖြစ်တဲ့သမှုတိတွေကိုလည်းပဲတကယ်ကိုပြပြတာကတည်ကြပါတယ်။အမှုရဲ့အဖြစ်ကိုတော့မတည်နေကြဘူးလို့ဒီလိုပြောရမှာပေါ့နော်။အကောင်နေရှိနေလျက်နဲ့အမှုတွေကြောင်းသွားတဲ့အတွက်သူ့အပေါ်မှာထားတဲ့သဘောထားတွေကြောင်းသွားတာတွေတပုံကြီးဖြစ်ပါရဲ့မယ်။မတည်ကြဘူးလို့ဒီလိုပြောရမှာ။အဲအဲ့လိုဆိုတော့အာလူတွေဟာဒီအမှုတွေရဲ့ဟောက်တိဖောက်ပြန်ဖြစ်တဲ့အခါမှာတော့ဒုက္ခရောက်ကြတာပဲပေါ့ဒုက္ခရောက်ကြတယ်ဒုက္ခရောက်ကြတယ်လို့ဆိုတာဒီတာမန်ဖြားလို့နာလို့ဒါထိခိုက်ရှားနာဖြစ်လို့ဒုက္ခရောက်တာကိုဒုက္ခလို့မပြောဘာလို့ဒုက္ခလို့ပြောတယ်လဲလို့ဆိုရင်တော့လူရဲ့ဒီအရင်ကပြုခဲ့တဲ့အမှုတစ်ခုကြောင့်သူ့ဒီမှာစွဲပြီးကြံခဲ့တဲ့ကမ္မဇာခေါ်တာပေါ့နော်အဲ့ဒီကမ္မဇာနာကြောင့်ဖြစ်တဲ့အမှုမှာဒီဒုက္ခလို့ပြောတာအဲ့တော့ဘုရားကပြောတဲ့ဒုက္ခဆိုတာကိုဘုရားရဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေလည်းမသိကြတော့ဘူးလို့သူပြောကြပါလို့ဘုရားရဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေသိနေကြတဲ့ဒုက္ခကအစိတ်ပိုင်းနေတဘာဝလူထဲမှာရှိနေတဲ့ပထဝီလို့အဘောလို့ဒေဘောလို့ဝါယောလို့ဆိုရဲအဲ့ဒီဓာတ်ဘာဝတွေရဲ့ဖြစ်ပြီးပြတ်သွားတာလောက်ကိုသူတို့ဒုက္ခလို့သိကြတယ်အဲ့ဒါကဘာဝဒုက္ခပဲအဲ့ဒီဘာဝဒုက္ခကိုဘုရားဒုက္ခလို့ပြောတာမဟုတ်ဘူးလူမှာအနာရောဂါတွေလည်းပဲဖြစ်ကြတာပေါ့နော်အဲ့လိုပဲဖျားတယ်နာတယ်စက်ရှိတာတွေလည်းဖြစ်ကြတာပေါ့အဲ့ဒါတွေကလည်းဒုက္ခရောက်ပါတယ်ဒါပေမဲ့အဲ့ဒီဒုက္ခကိုလည်းပဲဘုရားမပြောဘူး။ဘုရားပြောတဲ့ဒုက္ခကိုသူတွေမသိကြဘူး။တဘာဝရဲ့ဒုက္ခဖြစ်ဖြစ်သမုဒိရဲ့ဒုက္ခဖြစ်ဖြစ်အဲ့ဒီဒုက္ခကိုပဲလူရနေပြီးတော့သိနေကြတယ်။တကယ်ဘုရားပြောတာကတဘာဝတရားရဲ့အဖြစ်အပျက်ကြီးရဲ့ပြက်ပြက်သွားတဲ့အဖြစ်ကိုဒုက္ခလို့ပြောတာလည်းမဟုတ်ဘူး။သမုဒိတရားရဲ့ဖောက်ပြန်သွားလို့မို့ဖြစ်တဲ့ဖြစ်ရတယ်လို့လည်းပဲတော်ဖြားတယ်နားတယ်အစကအဲ့လိုမျိုးလိုရောက်တဲ့ဒုက္ခကိုလည်းပဲဒုက္ခလို့ပြောဘူးသူကအရိယဒုက္ခလို့ပြောဒုက္ခကိုတာမန်ငါလေးမပြောဘူးဒုက္ခသစ္စာလို့တာမန်ငါလေးတနည်းအားမှမပြောဘူးဘုရားဗျာဘုရားဗျာရဲ့ဓမ္မတွေကိုဖတ်ကြည့်တဲ့အခါမှာဒုက္ခသစ္စာလို့ပြောတာတနည်းအားမရှိဒုက္ခအရိယသစ္စာလို့သူဒီလိုပြောတယ်ဒါပေမဲ့ဒီကနေ့ဗုဒ္ဓဘာသာတွေသိနေကြတာကတော့ဒုက္ခသစ္စာလို့သိနေကြတယ်ဒုက္ခသစ္စာလို့သာမန်သာပြောရင်ဖြားရနာတာတွေလည်းပဲဒုက္ခပဲပေါ့ခုနကပြောတဲ့ရုဒ္ဒနန္ဒတ္တိရဲ့ဖြစ်ဖြစ်ပြီးပြက်ပြက်သွားတဲ့ဖြစ်ရတယ်ဒုက္ခပဲပေါ့သဘာဝဒုက္ခရဲ့သမုဒိဒုက္ခရဲ့လို့အဲ့ဒါကိုလည်းဒုက္ခလို့ပြောတယ်ဒုက္ခသစ္စာလို့တာမန်ကမပြောဘဲနဲ့ဒုက္ခအရိယသစ္စာလို့ပြောပြီလို့ဆိုတဲ့အခါကျတော့အရိယဖြစ်ကြောင်းဒုက္ခအမှန်အရိယဖြစ်ကြောင်းသိရမယ်ဒုက္ခအမှန်အဲ့လိုမျိုးလေးပြောလိုက်တော့တာမန်အနာဖြစ်လို့ဒီမှာဘိုင်းလာတဲ့ခေါင်းကိုက်တယ်ဆိုတာဒုက္ခဟုတ်ပါတယ်အဲ့ဒီဒုက္ခကိုသိတဲ့အခါကျတော့ဆေးဆရာကြီးကပြောပြောခိုင်းတာတော့ပြောအောင်ဆေးတိုက်မယ်။ခေါင်းကိုက်တာပြောဆေးတိုက်။အဲဒုက္ခအဲ့ဒီပိုက်တာတာခေါင်းကိုက်တာလည်းပြောမှာပါပဲ။အဲ့ဒီပိုက်တာတာခေါင်းကိုက်တာပြောတာကိုဒုက္ခငြိမ့်တာလို့မပြောဘူး။အဲ
ဒုက္ခនិរោធတတိဒုက္ခនិរោធအရိယသစ္စာလို့ဘုရားပြောတယ်။និរោធအရိယသစ္စာလို့ပဲပြောတဲ့စကားဘုရားရဲ့ဓမ္မတွေထဲမှာတလုံးမှမရှိဒုက္ခនិរោធအရိယသစ္စာလို့ပဲပြောတယ်။အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အရိယဖြစ်ကြောင်းဒုက္ခငြိမ်းရာအဲ့ဒီဒုက္ခငြိမ်းမှာပဲအရိယဖြစ်မှာပေါ့အရိယဖြစ်ဖို့အတွက်အဲ့ဒီဒုက္ခငြိမ်းရလိမ့်မယ်ပေါ့ခုနကတော့ဘိုင်းနာရာခေါင်းကြိုက်တာကိုဆင်းတော့လိုက်လို့ငြိမ်းသွားတာမျိုးဟာဒုက္ခအရိယတစ်ဖက်ဒုက္ခនិរោធအရိယပစ္စာမဟုတ်ဘူးဆိုတော့ဒုက္ခនិរោធပစ္စာလို့ပဲပြောအဲ့និរោធပစ္စာဆိုပြီးတော့ဒီသာသနာတော်မှာသိပြောကြတယ်တကယ်တော့និរោធပစ္စာဆိုတာခုနကဘိုင်းနာနေတာကိုဆင်းတော့လိုက်လို့ရှိရယ်ပျောက်သွားတာဟာတော့ဖြစ်နေဒုက္ခတော့ငြိမ်းသွားတာဖြစ်တဲ့အတွက်ဒုက္ခនិរោធလို့တော့ပြောရမှာပေါ့ဒါမှလို့အရိယာဖြစ်ဖို့ဒုက္ခនិរោធမဟုတ်ဘူးဘုရားကအရိယာဖြစ်ဖို့ဒုက္ခនិរោធကိုသူကပြောပြသူဖြစ်တယ်အဲဒုက္ခဖြစ်ကြောင်းကလည်းဘိုင်းတာတယ်ဆိုရင်အစာမားလို့လားတကူအနေမားလို့လားဒါရီယာဒုက္ခဖြစ်ကြောင်းနေပဲပေါ့အရိယာဖြစ်တဲ့ဒုက္ခဖြစ်ကြောင်းမဟုတ်ဘူးအရိယာဖြစ်တဲ့ဒုက္ခဖြစ်ကြောင်းကတော့အပြောမှားတယ်အပြုမှားတယ်အနေမှားတယ်အပြောတွေအပြုတွေအနေတွေမှားတယ်ပဲဒါဒုက္ခဖြစ်ကြတာဖြစ်တယ်ပဲအပြောတွေအပြုတွေအနေတွေကဒုက္ခဖြစ်ကြောင်းနေပဲပေါ့အဲ့တော့ဒုက္ခနေတော့ဒုက္ခသမုဒယအရိယသစ္စာလို့ဆိုတာเออคุณน่ะပြောတယ်အေးပတ်တာတို့အမှုရှက်တာတို့စားတွေอ่ะအဲဒုက္ခဖြစ်ကြောင်းတော့ဟုတ်တယ်အရိယာဖြစ်ကြောင်းဒုက္ခဖြစ်ကြောင်းမဟုတ်ဘူးအရိယာဖြစ်ဖို့ဒုက္ခဖြစ်ကြောင်းမဟုတ်ဘူးအဲတော့ဒုက္ခသမုဒယတွေကိုတို့သိကြတယ်ဆိုရင်မလို့လည်းပဲဒိုင်းနာတာတွေကောင်းကြိုက်တာတွေကိုသို့မဟုတ်ဥရာတွေတို့နာတွေတို့ကိုအဲဒုက္ခဖြစ်တာတွေလို့အဲ့လိုမျိုးလို့ဥเจ้าနာเจ้าတွေကိုဒုက္ခဖြစ်ကြောင်းတွေကိုသိနေကြတယ်အဲ့တော့အဲ့ဒီသူတွေဟာဘုရားရဲ့တရားတော်ကိုမသိသူတွေပါလို့သူပြောရမှာပေါ့နော်အဲအဲ့လိုမျိုးလိုပဲဒုက္ခငြိမ်းချောင်းကိုလည်းပဲဒီမှာဆီးလို့ဝါလို့ပါဘိုင်းနာတာဆိုဒီဆီးလေးတောက်လိုက်ဘိုင်းနာပျောက်သွားတယ်ခေါင်းကြိုက်တာလည်းဒီဆီးလေးတောက်လိုက်ခေါင်းကြိုက်ပျောက်သွားတယ်ဆိုတော့ဒါဒုက္ခငြိမ်းချောင်းပဲလို့ပြောရမှာပေါ့ဒါမှမဟုတ်ဒုက္ခនិរោធဂါမိနိပฏิပဒါအရိယသစ္စာမဟုတ်ဒုက္ခတော့ငြိမ်းချောင်းတော့ဟုတ်တယ်ဒါမှမဟုတ်အရိယာဖြစ်ဖို့ဒုက္ခငြိမ်းချောင်းမဟုတ်ဘူးဒါကြောင့်မလို့ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာလို့သာမန်ကပြောကြတာတွေဟာဣဝတ္တမိုက်မဲဆိုတာနဲ့ပြောကြတာဒီလို့သူပြောတကယ်တိုင်းကတော့ဘုရားဆိုလို့ရှိရင်ဒုက္ခသစ္စာလို့တဏှာမှမပြောခဲ့ဘူးသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာလို့တဏှာမှမပြောခဲ့ဘူးတကယ်တော့ဒုက္ခအရိယသစ္စာဒုက္ခသမုဒယအရိယသစ္စာဒုက္ခនិရောဓအရိယသစ္စာဒုက္ခនិရောဓဂါမိနိပฏิပုတ္တအရိယသစ္စာဆိုအရိယပါရဟိတ္တပဲအဲ့ဒါမှာအဘိဓမ္မာကြရင်တော့ဘုရားဟောပါတယ်လို့ဆိုတဲ့အဘိဓမ္မာပေါ့ဗျာအဲ့ဒီအဘိဓမ္မာကြရင်တော့အရိယဆိုတာဘယ်သစ္စာမှမပါဘူးဒုက္ခသစ္စာလို့ပဲပြောပါတယ်သမုဒယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာလို့ပဲပြောပါတယ်။အဲ့ဒါဟာတော့ဖြစ်ဓမ္မနဲ့အဘိဓမ္မာရဲ့ခြားထားသွားတဲ့ခြားထားချက်ပါလို့ပြောရမှာနော်။အဲ့လိုဆိုတော့အာတို့ဘုရားကဒုက္ခငြိမ်းဖို့ပြောတာမဟုတ်ဘူး။အရိယာဖြစ်ကြောင်းဒုက္ခငြိမ်းဖို့ပြောတာ။ဒုက္ခကိုတိဖို့ပြောတာမဟုတ်ဘူး။အရိယာဖြစ်ကြောင်းဒုက္ခကိုတိဖို့ပြောတာ။ဒုက္ခဖြစ်ကြောင်းကိုပယ်ရမယ်ဆိုတယ်ပဲ။အရိယာဖြစ်ကြောင်းဖြစ်တဲ့ဒုက္ခဖြစ်ကြောင်းကိုပဲဟုတ်ပြောတာ။ဘွားလို့ပြောတာလည်းပဲတကယ်တော့ရိုးရိုးဒီမက္ခကိုဘွားလို့ပြောတာ။မက္ခတွေကအကုသိုလ်တွေလည်းမက္ခပဲ။ကာမကုသိုလ်တွေလည်းမက္ခပဲ။ယူပကုသိုလ်တွေအာယူပကုသိုလ်တွေလည်းမက္ခပဲ။ဒါရီကအရိယာဖြစ်ကြောင်းမဟုတ်ဘူး။အရိယာဖြစ်ကြောင်းမက္ခတွေမဟုတ်ဘူးပေါ့နော်။အဲ့လိုမျိုးဖြစ်တဲ့အတွက်ဘုရားကအဲဒုက္ခသမုဒယနိရောဓဒုက္ခသမုဒယနိရောဓဂါမိနိပฏิပဒါအရိယသစ္စာဆိုပြီးတော့ဒုက္ခငြိမ်းချောင်းကိုလည်းပဲသူပြောခဲ့တယ်
အဲလိုမျိုးလိုဖြစ်တဲ့အတွက်ဩဘုရားရဲ့ယူဆအတိမြင်ဓတနာနဲ့သာမန်ဗုဒ္ဓရဲ့တပည့်သားတွေယူဆအတိမြင်ကြတဲ့ဓတနာတော့ခြားနာသွားပြီလို့ပြောတာတိပါတယ်အဲလိုသိတဲ့အတွက်ဩဒီခြားနာချက်ကိုတော့ဖြစ်ဒါငါတိတာဖြစ်တဲ့အတွက်ငါပေါ်ရမှာပဲငါပဲတိတာဖြစ်တဲ့အတွက်ငါပဲပေါ်ရမှာပဲလို့အဲကျုပ်တို့တွေဟာကျုပ်တို့ဘဝလေးကိုနည်းနည်းပါးပါးတိဖို့အတွက်ပြောမယ်ဆိုရင်အဲ့ဒီအချိန်တော့ကျုပ်ကတောချောင်းမှာနေနေပါတယ်တပါးနဲ့နေနေတဲ့တောချောင်းမှာနေနေပါတယ်အဲ့ဒီတောချောင်းနေနေတာဖြစ်တဲ့အတွက်ဘာလုပ်ချင်တာမှလည်းမရှိဘူးဘာရချင်တာမှလည်းမရှိပါဘာဖြစ်လို့လဲလို့ဆိုရင်တော့ဘာရချင်တာမှမရှိတာကရွေချက်ကမရှိတော့ပါပဲတော်တယ်နေတာကတော့ဟုတ်အရင်တော့ကအတိမြင်အနေထားရာနောက်ဘဝတွေဆိုတာရှိတယ်လို့သိနေတယ်နောက်ကဘဝတွေလည်းပဲရှိခဲ့တယ်လို့သိနေတယ်အဲ့တော့အဲ့ဒီလိုဘဝတွေကလည်းပဲမရေမတွက်နိုင်အောင်ရှိနေတယ်လို့သိနေတော့အဲ့ဒီဘဝတွေမရေမတွက်နိုင်ဖြစ်တာဖြစ်ခဲ့ရမယ်လို့ဒီသာသနာတော်ဆိုတာကတော့တွေ့ဖူးမဲ့ပုံရှိဘူးလို့ကိုယ့်ကိုယ်ကိုယူဆအခုတော့သာသနာတော်ကိုငါတွေ့နေပြီပဲအဲ့တော့ဒီသာသနာတော်ကိုတော့ဖြင့်ငါအခုလိုတည်နေတဲ့အတိရှိတဲ့အချိန်မှာတော့သာသနာတော်ကိုငါဘဝပေးလိုက်တယ်အဲ့လိုမျိုးစိတ်ကူးနဲ့ဘုန်းကြီးလုပ်တာပါအဲ့လိုစိတ်ကူးနဲ့ဘုန်းကြီးလုပ်တဲ့အခါမှာဘုန်းကြီးလုပ်မယ်လို့စိတ်ကူးတဲ့အခါမှာအရွယ်ရောက်လာတဲ့အခါကျတော့ဒါဖူသိမ့်မသိတ်တွေဝင်လာပါတယ်ဖူသိမ့်မသိတ်တွေဝင်လာတော့ဒါတွေကိုကျူးစာဖျောက်ဖျက်ပေးမယ်လေဖျောက်လို့မရဘူးဖျောက်လို့မရတော့ဒီငါဘုန်းကြီးမလုံနိုင်ပါတော့မလားဆိုပြီးတော့စိုးရိမ်ပြီးတော့ဆုံးဖြတ်လိုက်ပါတယ်ဘယ်လိုဆုံးဖြတ်တယ်လဲလိုက်တယ်လဲလို့ဆိုတော့ငါလူနဲ့သူနဲ့မနီးတဲ့တော်ကြောင်ကြီးဟာပါပဲတယောက်တည်းနေမှတော်ပဲအဲ့လိုနဲ့တော်ထွက်ခဲ့တာဖြစ်ပါတယ်အဲ့လိုနဲ့တော်ထွက်ခဲ့တာဖြစ်တဲ့အတွက်တော်ထဲမှာဘာမှရကျင်တာလည်းမရှိပါဘူးဘာမှဒီလူရနေတာလည်းမရှိပါဘူးအဲ့တော့တရားလည်းဟောကျင်တာလည်းမရှိပါဘူးတရားဟောနေတာလည်းမရှိပါဘူးအဲ့လိုမျိုးလို့မရှိပေမဲ့ဒီအတိကိုတည်သွားပြီလို့ဆိုတော့ဘုရားရဲ့အရိယတစ္ဆာအတိကိုတည်သွားပြီလို့ဆိုတော့ဟောဒါတော့တရားဟောဖို့မကြိုးစားပါနဲ့စာတော့ရေးကြည့်နေပြီရေးကြည့်တာလည်းပဲကိုကဘယ်အကြောင်းအရာတွေရေးတာမဟုတ်ဘူးကိုသိမြင်ထားတဲ့ဘုရားရဲ့တရားဆိုတာဟာဘုရားဟောတဲ့နိကေ၅ရက်ရှိတယ်နိကေ900ခါနိကေ1ရက်နဲ့တိုက်ဆိုင်ကြည့်မယ်ဆိုတော့အဲ့ဒီနိကေ1ရက်ကိုလေ့လာပါတယ်အဲ့ဒီနိကေကတုတ်အရှည်ကြီးတွေနဲ့နိကေဆိုလည်းမကောင်းဘူးတုတ်တူတူလေးနဲ့နိကေဆိုလည်းမကောင်းဘူးအတွဲလိုက်အတွဲလိုက်ပြီးနိကေဆိုလည်းမကောင်းဘူးအဲ့လိုဆိုရင်တော့ဘယ်နိကေကိုငါလေ့လာမလဲလို့ဆိုတဲ့အကြံတုတ်အလတ်လောက်ရှိတယ်နိကေကိုလေ့လာပါတယ်အဲ့ဒီနိကေကသုတ္တံပေါင်းတရားနဲ့90ကျော်လောက်ရှိပါတယ်တကယ်တော့တရား90ပဲရှိရပါဘူးအဲ့တရား90ကျော်လောက်ရှိတဲ့နိကေ9ရက်နိကေကိုမိတိမနိကေပေါ့နော်အဲ့ဒီနိကေကိုတတုတ်တိုင်းတတုတ်တိုင်းကိုအရှည်ကြီးဖြစ်ပေမဲ့အတူတူဖြစ်အောင်ချုပ်ကြည့်ပါတယ်စာနဲ့ရေးပြီးတော့ချုပ်ကြည့်ဆိုလိုတာကတော့အရှိကြီးဆိုရင်ဟိုလိုလိုဒီလိုလိုနဲ့ဝါးမှဆိုရင်လည်းတွေ့ဒီတုတ်တာဘာပြောချင်တာလဲလို့ချုပ်တဲ့ချုပ်ကြည့်တယ်အရင်ချုပ်ပြီးကြည့်ပါတယ်အဲတုတ်တာပေါင်း150ကျော်လောက်အရင်ချုပ်လိုက်တဲ့အခါကျတော့ပြောမစင်တော့ကိုကစာရေးတဲ့လက်စလေးတစ်ခုရလာတယ်လို့ပြောရမှာပေါ့နော်ဒါတော့ကြောင်းနေနေတော့ပါပဲအဲစာရေးတဲ့လက်စလေးရလာရနေပြီးတော့နေနေစာရေးခြင်းသိပ်ပေါက်တာလေစာရေးခြင်းသိပ်ပေါက်တာလေဟိုကရေးခြင်းတာဒီကရေးခြင်းတာမရှိပါဘူး
ဘုန်းကြီးတပါးနဲ့တရားဆွေးနွေးရရင်နဲ့ဘုန်းကြီးတပါးကကျုပ်သိနေတဲ့နိဗ္ဗာန်ယူဆမှားတယ်လို့သူထင်တယ်။သူထင်တာကိုသူကနေပြီးတော့မပြောနိုင်။ဘုန်းကိုနိုင်အောင်မပြောနိုင်။မပြောနိုင်တဲ့အတွက်စာဟုတ်တုတ်ကိုသူ့ရဲ့စာဟုတ်ဗီဒီယိုလေးကနေထုတ်ပြီးတော့ဘုန်းကိုငားလိုက်။အဲဒီစာဟုတ်ကလေဒီဆရာတော်ကြီးရဲ့နိဗ္ဗာန်ရေးထားတယ်။အဲ့လေဆရာတော်ကြီးရဲ့နေပါကိုဖတ်ကြည့်တော့ဟင်းလေဆရာတော်ကြီးကလည်းမှားနေတာပဲအဲ့လိုကြည့်တော့အဲ့ဒီစာအုပ်ကိုဘာတွေမှားနေတယ်လို့ဆိုတာကိုရေးပြဖို့တူတယ်ဒါနဲ့အဲ့ဒီစာအုပ်ကိုရေးလိုက်ပါလေသာမဏေ300လောက်ရှိပါပါတော့နားပေးလိုက်တဲ့ခေါင်းကြီးဒီကိုပြန်ပေးဖို့ပါနာပေးလိုက်တဲ့ဘုန်းကြီးကိုသူငားတဲ့စာအုပ်ရဲ့အဲဒီစာအုပ်ကိုတုံးပြန်တဲ့စာအုပ်ရဲ့နှုတ်တွဲပြီးတော့တရက်စာတွေထုတ်ပြီးတော့ပြန်ပို့လိုက်ပါပြန်ပို့လိုက်တော့အဲဒီစာရေးတာလည်းရှင်းရဲ့ပဲကြာပါတယ်ခုနကသာမဏေ300လောက်ပေါ့နော်မျက်စိကလည်းနည်းနည်းမှုပ်ပြီးနေကြည့်ပါလေအဲဒီချိန်တော့အဲလက်ရည်လည်းကျဲတာပေါ့နော်အဲသာမဏေရှင်းလေးနဲ့ဆိုရဲ300လောက်ရှိပါတယ်အဲ့ဒီစာကိုရေးပြီးတော့ဒေဒီဆရာတော်ကြီးဘာတော့မှားရတယ်လေဒေဒီဆရာတော်ကြီးကတကယ်ကိုပန်ဖိတ်ကြီးပေါ့ပေးရှိတီဘွဲ့တော်သူ့အပေးခံရတယ်လို့ကြည့်ရတယ်အဲ့တော့ဒီဒေဒီဆရာတော်ကြီးကသာသပေတတ်ပါအတတ်ဆုံးတရားဓမ္မလည်းအတတ်ဆုံးသူဘာကြောင့်မှားရတယ်လဲလို့ကြည့်တဲ့အခါကျတော့သူ့ထဲမှာကိုးထားတဲ့စာတွေတွေ့ရတယ်ကိုးထားတဲ့စာတွေကမိလေတာပညာဝုထုရဲ့ပဲအတော်များများကိုးတယ်ဝိသုဒ္ဓိမဲ့ရံကိုလည်းအတော်များများကိုးတယ်အာဝိသုဒ္ဓိမဲ့မားလို့သူမားတာအဖုံးကအဲ့လိုမျိုးလို့သိတဲ့အခါကျတော့အဲ့လိုဆိုရင်ဝိသုဒ္ဓိမဲ့ကိုကဝေဖန်ကြည့်အောင်မယ်ဒါနဲ့ဝိသုဒ္ဓိမဲ့ရံကိုရှာတယ်ရှာပြီးတော့ဝိသုဒ္ဓိမဲ့ရံကိုနောက်တစ်နှစ်လောက်ကြာတော့တစ်ခါထပ်ပြီးတော့ဝေဖန်ရဲ့အသားကိုရေးပါဝိသုဒ္ဓိမဲ့ကျမ်းကိုဝေဖန်တဲ့စာကိုရေးတော့ဝိသုဒ္ဓိမဲ့မှာသီလရယ်သမာဓိရယ်ပညာရယ်သုံးခုကိုပြောခင်တာ။အော်ဒါတဲ့သာလေးရပ်ပြီးတော့ပြောမယ်နော်။အခုလိုမျိုးလိုဖြည်းဖြည်းပြောနေတာဟောနားထောင်နိုင်တဲ့အခြေအနေရှိပါလား။ရှိပါလေရှိပါလေရှိပါလေ။ရှိတယ်နော်။ရှိတယ်ရှိတယ်။အဲလိုဆိုရင်ဒါပြောပြမယ်နော်။အဲလိုပဲဝိသုဒ္ဓိမဲ့ကျမ်းကသီလရယ်သမာဓိရယ်ပညာရယ်လို့သုံးခုကိုပဲပြောတာ။သီလအဖင့်ကိုပထမလေးလာလိုက်တော့သီလအဖင့်မှားနေတယ်။ဘာဖြစ်လို့သီလအဖင့်မှားနေတယ်လို့ယုတ်ရည်ကြီးပြောနေတာလဲလို့ဆိုတော့ကရိယာသီလမဟုတ်တဲ့သီလတွေကိုသီလရှင်နဲ့မှသူထည့်ထားတယ်။ကရိယာသီလမဟုတ်တာတွေကိုသီလရှင်နဲ့ထည့်ထားတဲ့အခါကျတော့ဒါသီလအဖင့်မှားနေတာတွေ့ရတာ။အတူချုပ်ပြောလိုက်တဲ့စကားပေါ့နော်။ဥမာဝိတာခာကဲ့သို့သောမျိုးသမီးတယောက်ဟာဘုန်းကြီးတီလာတွေကိုပဲကျင့်တယ်။ဒါပေမဲ့အဲ့ဒီတီလာထဲမှာဘုန်းကြီးတီလာတွေကထည့်ထားတယ်။အဲ့ဒီလိုမျိုးလို့ဆိုတော့ဒီတီလာတွေပြည့်စုံမှဒါရိယာဖြစ်မှာလို့ဆိုတဲ့အခါကျတော့သူဖွင့်ထားတဲ့တီလာတွေကအရိယာတီလာမဟုတ်တာတွေဖြစ်တဲ့အတွက်ဒီတီလာဖွင့်လဲမှားတယ်။တမာရီဖွင့်ကိုလည်းအဲ့ဒီတိုင်းပဲသမာဓိမဟုတ်တာတွေကိုသမာဓိလောက်ထားတယ်သမာဓိကအရိယာဖြစ်ဖို့သမာဓိကိုမြတ်စွာဘုရားပြောတာအရိယာဖြစ်ဖို့သမာဓိမဟုတ်တဲ့သမာဓိတွေကိုလည်းပဲအဲသမာဓိအခွင့်အဖြစ်နဲ့ဖွင့်ပြထားတယ်နောက်ပညာကိုလည်းပဲအရိယာဖြစ်ဖို့ပညာကိုအတိပညာကိုဒါပညာလို့ပြောတဲ့စကားကိုအရိယာဖြစ်ဖို့ပညာမဟုတ်တာတွေနဲ့သူဖွင့်ထားတယ်ဥပမာယုံနံနေရဲ့အဖြစ်အပျက်တွေကိုပညာဆိုပြီးတော့အဲ့ဒါသိတာကိုပညာဆိုပြီးဖွင့်ပြထားတော့အဲ့တော့ဝိသုဒ္ဓိမဂ်ကြီးလည်းပဲမှားနေတာကိုတွေ့ရပြန်ပါလေဝိသုဒ္ဓိမဂ်ဆိုတာကတော့ဗမာပြည်ဖြစ်တော့မဟုတ်တော့ဘူးဗမာပြည်မတိုင်ငယ်ဟိုးရှိဝီဝီကြတဲ့အဲတိရိလင်္ကာမှာရေးခဲ့တဲ့စာအုပ်ဖြစ်တယ်အာလို့တိရိလင်္ကာကမှားနေပါလားလို့တော့ဝိသုဒ္ဓိမဂ်ကလည်းဘာဖြစ်လို့မှားရတာလဲလို့ဆိုတော့ဝိသုဒ္ဓိမဂ်ကဒါနာ800လောက်မှာရေးတဲ့ပုံရှိတယ်။သူရှိက
သူကိုးတဲ့အထဲမှာအဓိကကိုးတာမိလိနပညာဝတ္ထုကိုကိုးပါတယ်မိလိနပညာဝတ္ထုကသာသနာ900လောက်ကရေးတာဖြစ်တယ်အဲသာသနာ900လောက်မှာရေးတဲ့မိလိနပညာကိုတော်တော်ကိုးတယ်ဒီလိုဒီမှာလားအဲ့တော့မိလိနပညာဝတ္ထုကိုဝေဒန်ကြည့်အောင်မယ်ပေါ့သူပဲလို့ရေးထားတယ်ဆိုတာအဲမိလိနပညာဝတ္ထုကိုပြန်ပြီးဝေဒန်ပါတယ်မိလိနပညာဝတ္ထုကပြဿနာပေါင်း180ကျော်လေးလောက်ရှိသိနေထားပါတယ်အဲသိနေထားတဲ့အထဲမှာ80လောက်ကဓတနာနဲ့စက်တဲ့မိဘတွေကိုဖြေကြားချက်တွေပါအဲ80လောက်ကဓတနာနဲ့စက်တဲ့ပြဿနာရဲ့ဖြေကြားချက်ဆိုတော့အဲ့ဒီဓတနာနဲ့စက်တဲ့ပြဿနာရဲ့ဖြေကြားချက်တိုင်းမှာအဲမိလိနပညာဝတ္ထုပဲလဲဆိုပြီးတော့လည်းကိုရေးခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ပြဿနာတော့တရားနဲ့80ကျော်လောက်ဟာ80လောက်ပါတယ်တွေ့ရတယ်။အဲ့တော့မိလိတပညာဝတ္ထုကလည်းဘာဖြစ်လို့ပါရတာတော့လို့ခါထပ်ပြီးလို့တော့သီရိသမတော်ကလက်ထက်ကအဲရှင်မောကိဗုဒ္ဓသိတ္တလို့ဆိုတဲ့ပုဂ္ဂိုလ်ကတကယ်သာသနာတော်ကိုဥသိပြီးတော့သူတို့သင်္ခါရတာသင်ခဲ့ကြတယ်သူတို့ကနေပြီးတကလားတင်္ဂယနာတင်တဲ့အခါမှာဗုဒ္ဓဝါဒပြဿနာတွေကိုဆွေးနွေးကြတယ်။အဲ့ဒီဆွေးနွေးတာရဲ့မှတ်တမ်းမှတ်ရာသာအုပ်တုံးရှိတယ်။အဲ့ဒီသာအုပ်ကဘာလဲလို့ဆိုတော့အဘိဓမ္မာ9ကျမ်းထဲမှာပြင်စပမြောက်ကျမ်းဖြစ်တယ်။ကထာဝတ္ထုဆိုတဲ့ကျမ်းပါပဲ။အဲ့ဒီကျမ်းကလို့မှားနေလို့တို့မှားကြတာမိလိနပညာဝတ္ထုမှားတာကတတိယသင်္ခါရကမှားလို့မှားတာအဲ့လိုမျိုးလို့သိလိုက်တဲ့အခါကျတော့အာဒုသဒနာတို့ကြီးကတော့သိမှားနေပြီလို့ဆိုတဲ့ဟာမျိုးကတော့ပြဿနာကမြင်တော့တာပေါ့အဲ့လိုမြင်တဲ့အခါကျတော့အဲစာရေးလက်စလည်းနည်းနည်းရှိသွားပြီလို့ပြောရမှာပေါ့ဗျာဘာဖြစ်လို့လို့ဆိုရင်ပထမဆုံးကတော့မိစိမနိကေကိုအကျဉ်းချုပ်လုံးလိုက်တယ်အဲဒုတိယကျတော့ဒေဝနာတိပနီကိုဝေဖန်တဲ့သာရဏတန်ရေးလိုက်တယ်နောက်ဝိသုဒ္ဓိဘက်ကိုဝေဖန်တဲ့သာရဏတန်ရေးလိုက်တယ်နောက်မိလိနပညာဝတ္ထုကိုဝေဖန်တဲ့သာရဏတန်ရေးလိုက်တယ်ကထာဝတ္ထုကျတော့ပါဠိတော်ဖြစ်ပါတယ်ပါဠိတော်ဖြစ်သွားပြီဖြစ်တဲ့အတွက်အင်းဒါဝေဖန်လို့တော့မကတ်ဘူးဒါဝေဖန်ရင်တော့လူတွေတော်တော်မကြည့်မချမ်းဖြစ်ကြလိမ့်မယ်ဆိုတော့အဲကျန်တော့မွေဖန်ဖြစ်တော့ပေါ့နော်ဒါပေမဲ့စာရေးလက်စတော့ရပါတယ်။အဲဒီစာရေးလက်စရသွားပြီမဲ့လေ။ကိုတယောက်တည်းနေနေတာပဲအဲ့ဒီအချိန်ကြီးလေ။တော်တဲ့မှာဆုံးခံစားပြီးတော့ပဲနေပါလေ။ဘာမှမရှိပါဘူး။အဲ့လိုနေနေတော့မှာဥစဉ်တဘာရောက်လာတယ်။ဥစဉ်တဘာရောက်လာပြီးတော့တရားနာပါလေ။အချိန်ချင်းတရားနာပါလေ။နောက်တော့အဲ့ဒီဥစဉ်ကပြောတယ်။ဘုန်းကြီးနောက်မှာသူတယောက်ချင်းရှိနေပြီလို့မှတ်ယူပေးပါလို့အဲလိုမျိုးလို့ပြောပါတယ်အဲဘုန်းကြီးရဲ့နောက်မှာသူတယောက်ချင်းရှိနေပြီလို့မှတ်ယူပေးပါလို့ဆိုတော့မှတ်ယူခံရင်မှတ်ယူဖို့ဘိုးပဲလို့ဒီလိုပဲပြောလိုက်ပါတယ်အဲ့ဒီသူကဘုရားစုပါဆရာတော်ကြီးတပါဖြစ်တယ်သူကတစ်ချိန်တော့နွားကြောင်းလာခဲ့တယ်သူဟာအသက်18နှစ်လောက်ရှိမှနွားကြောင်းသားရတယ်ပြီးတော့ဘုရားစုပါပြီဘုန်းကြီးလုပ်တဲ့သူအခုလိုဘုန်းရဲ့တရားကိုနားတဲ့အခါကျတော့သူဘုရားစုပန်တာလည်းပဲပြုတ်သွားပြီလို့ပြောကြတာလို့ဘုရားစုပန်ထားတဲ့သူဆိုတော့သူကတော်တော်ကြီးသူများကိုသူများအကျိုးကိုဆောင်ကျင်တဲ့စိတ်ပေါက်တယ်ပေါ့အဲ့တော့သူကဒီသဘောဓမ္မလေးကိုသိသွားတဲ့အခါကျဘာပြောသလဲလို့ဆိုတော့အာဘုန်းကြီးကတရားရခြင်းတော့ဟိုသွားကြည့်ပါနဲ့တရားရတဲ့အခါကျတောင်ကြီးပေါ်မှာတယောက်ထဲကုတ်ဒီလိုပြောပါဘာကုတ်မနေဘယ်နေရာမှာတော့ကိုရရလို့သူပြောတော့ဒါရွှေတကုံသွားနေရာမှာပေါ့အာကိုတော်သွားမှာလားလို့ပြောတော့သွားနေမှာဘူးလို့မသွားလဲမသွားဘူးမှာဘူးလို့ဒီလိုပဲပြောတာအဲဆရာမသွားရင်တပည့်ကတော့သွားမှာပါလို့သူဒီလိုပဲပြောသွားတယ်ကတကယ်လဲသူသွားတယ်ကသွားပြီးအဲ့ဒီတစ်ချိန်တော့သွားနေပြီးတော့တတိယစားထဲမှာတရားသိပြီမေးချင်တယ်လို့ရှိရင်မေးချာလို့ဆိုတာမျိုးလို့ကြော်ညာတာလေးလည်းပဲနှစ်လက်မလောက်ပေါ်လာနေနဲ့လုပ်တယ်လို့ပြရတယ်ဒါပေမဲ့ဘယ်သူမှတော့
တိမသွားပါဘူးအဲသူပဲလှုပ်ချောက်ချားတော့မှမပြီးတော့အဲကျုပ်တို့လည်းပဲတရားဟောဖြစ်သွားတယ်လို့ပြောကြပါဘူးဗျာမင်းဘုန်းထဲမှာသူเจ้ามาลาลาบีเตียฮ้อบาลูกเดี๋ยวဟုတ်တယ်မင်းကแมติโรรีကိုဖိတ်ပြီးတော့ကျုပ်တို့เตียฮ้อပါတယ်အဲ့ဒီကနေပြီးတော့အဲ့လိုเตียฮ้อနေတော့မန္တလေးကတရင်သုံးဘော်တွေကြီးကိုပို့သွားတဲ့အခါမန္တလေးကတရင်သုံးဘော်တွေကဘာပြောလို့ဆိုစာတင်လိုက်ကလူစင်းနေရအာမင်းကတော့ချက်ပဲกว่าတယ်တော့တယ်မှာမင်းတော့နေတာပဲတတ္တိရှိရင်မန္တလေးလာတော့သားမှာသူတို့ပြောပါလေ။ဟာဗန္ဓလေးလာတော့သားပါဆိုတော့အေးဟုတ်တာပဲဟာလို့။ဒါနဲ့ဗန္ဓလေးကကိုနဲ့တည့်တဲ့တကား2ယောက်3ယောက်5ယောက်ကိုပေါ့။ကောင်းပြောပါလေ။ကျုံဗန္ဓလေးတရားဟောခြင်းနဲ့ဗျာလို့။ဓာတ်တိုင်အောင်မှာသီယုတ္တရာပြက်ကလေးပေါ်မှာပဲထိုင်ပြီးဟောရဟောရဗျာလို့ဗန္ဓလေးတရားဟောခြင်းပဲလို့ဆိုတော့။ဒါတရားဟောခြင်းတရားဟောပြင့်ပေးမယ်လို့သူတို့ဒီလိုပြောကြပါလေ။အဲ့ဒါနဲ့ပဲဗန္ဓလေးဖြားပွဲလေးတွေပါလေးတွေမှာထဲတဲ့တရားပွဲတွေမှာကျုပ်ခေါ်ရပါတယ်တော်တော်များများလဲခေါ်ရတော့ပါတယ်အချင်းခေါ်တဲ့အချိန်ကတော်တော်ခိကျန်းကြီးလို့ပြောရမှာပေါ့မန္တလေးမှာသာသနာ့တန်ရှင်ရေးအခွင့်ဆိုပြီးတော့မန္တလေးဘုန်းကြီးတွေအခွင့်ထားကြပါတယ်ရန်ကုန်ကဘာကြီးမရှိသေးဘူးကဘာကြီးတန်ခါနိုင်ကအခွင့်မပေါ်သေးဘူးအဲဒီမှာဒါခေါ်တဲ့ဘုန်းကြီးတွေကိုသူတို့ကဝိုင်းဝိုင်းပြီးတော့မှားနေတာတခုပါလို့ရှိရင်ဒီသက်ထဲမှာပဲအဲ့ဒါကိုရှင်းလင်းမှာဖြေရှင်းမှာလို့ခိုင်တယ်။မဖြေရှင်းနိုင်လို့ရှိရင်နောက်ကိုတရားမဟုတ်ဘူးလို့လက်မှတ်ထိုးပါလို့ဘယ်လိုခိုင်တာလက်မှတ်ထိုးကြရတယ်ကဇာနီကံခင်ဗျားတို့သိကြပါပဲ။ဇာနီကံမန္တလေးမှာတရားတစ်ပွဲမှမဟုတ်ဖြစ်ပါဘူး။ဘာလို့ဆိုတရားတစ်ပွဲဟောလိုက်တာမှာအဲ့လိုပဲတရှင်းဆိုလို့ဆိုပြီးတော့သူနောက်မဟုတ်တော့ဘူးလို့လက်မှတ်ထိုးရတယ်ပဲ။မန္တလေးမဟုတ်ရလဲတခြားဟောမှာပေါ့ကွာဆိုပြီးဇာနီကံတခြားပဲဟောတာ။သိမ့်နာမည်ကြီးနေပြီပဲလို့မန္တလေးမှာဇာတိကံတရားဝဲမရှိပါဘူး။အဲဒီလိုပဲတခြားလဲအရှင်နာယတ္ထတို့ဆိုရဲဘုန်းကြီးတွေပြုလို့ရဲ့မိတ်ဆွေတွေပါပဲ။သူတို့စေသာတင်တိုက်ထဲမှာပဲသူလေးဦးမြင့်သိင်းရဲ့တပည့်ပေါ့။ဟုတ်ပါဘူး။ဘုရားတဏ္ဍာမကုန်ဘူးလို့ဆိုတာအထိသူပြောပါတယ်။ပြောလေဘုန်းကြီးတွေကဘာမှကိတာမရှိဘူးအခွင့်မပေါ်သေးဘူး။အဲဒီလိုနဲ့နောက်တော့မြူတဲ့ကိုတရားပွဲတွေလုပ်ပါတယ်တော်တော်လေးပဲစီစီဝူဝူနဲ့သူလုပ်ပါတယ်အဲ့ဒီအခါမှာအဲ့လိုပဲအခွဲပေါ်လာတဲ့ခါကျအဲ့ဒီအခွဲဘုန်းကြီးတွေကဥနာရတာကိုဝိုင်းပြီးတော့အဲ့လိုပဲလက်မထိုးခိုင်းတာတော့မဟုတ်တော့မဟုတ်ရတော့နောက်ဘုန်းတို့ရဲ့ဘုန်းကြီးမိတ်ဆွေတပါးလည်းပဲဓမ္မတတိကပေါ့နော်စိတ်ကိုတော့ဆိုပြီးတော့အဲ့ဒီဘုန်းကြီးလည်းအဲ့ဒီတိုင်းပဲသူလည်းသင်းဆိုတယ်တော့တော့လည်းသင်းဆိုတတ်တယ်သူကအဲ့လိုဆိုတော့သူ့လည်းပဲတော့မဟုတ်တော့ပါဘူးလို့လက်မှတ်ထိုးရတယ်။တခြားမှာပဲဟောပေါ့ဗန္ဓလေးတော့မဟုတ်တော့ပါဘူး။ဒါဆိုလို့ဒါကတော့ကျုပ်ကိုလည်းပဲသူတို့အာဝိုင်းရပါတယ်။တတ်နိုင်သမျှအထိအမှားရှာပါတယ်။ဘယ်လိုပဲသူတို့အမှားရအောင်ရှာနိုင်တဲ့ပုံမရှိဘူး။ကျုပ်ကိုအဲ့လိုမျိုးလို့လက်မှတ်ထိုးခိုင်းတယ်။အဲ့လိုလက်မှတ်ထိုးမခိုင်းအောင်လည်းမကြပဲနဲ့ကျုပ်လည်းနည်းနည်းလေးသူတို့ရဲ့မျက်စိဆိုတော့ငွေစူးလာတဲ့ခါကျတော့ဒီနေ့မှာကျုပ်တော်မောဘုန်းကြီးနှစ်ပါးရောက်တာကျုပ်ကအဲ့တော့ဘေး1300ကျော်လောက်မြင့်နေတောင်မြင့်ကြီးပေါ်မှာတပါးနဲ့နေနေတာဖြစ်တယ်ကျုပ်တော်မောဘုရားကြီးတစ်ခုလည်းရှိတာဆိုတော့အဲ့ဘုရားမှုလာတယ်ဆိုတော့ဘုန်းကြီးနှစ်ပါးလာပါတယ်အာဘုရားတို့နေ့လည်းနေဘူးကြီးလည်းလာကြတာဆိုတော့ဟုတ်တယ်တဲ့ဘုရားမှုလာတာတဲ့ဒီမှာညအိမ်မှာတဲ့ဆိုတော့အာအိတ်ကြောက်ပါဗျာလို့ပြောပြီးတရားဆွေးနွေးပေးတာပေါ့နော်အဲနှစ်နာရီလောက်တရားဆွေးနွေးပေးပြီးတဲ့အခါကျတော့သူတို့ပြန်တော့မယ်လို့ပြောပါတယ်အာကျွန်တော်တို့ကညအိမ်မယ်ဆိုလို့ယူတော့ညဆွေးနွေးဖို့တောင်တရားတွေချန်ထားသေးတာလို့ကျွန်တော်ပြောလိုက်ပါတယ်။အဲ့လိုပဲနိဗ္ဗာန်တိပ္ပိပဲလဲဆိုတဲ့စာအုပ်တပ်ပြီးနေရိုက်ထားတဲ့မူလေးလေးမူတွေကတမူကိုစာအုပ်လေးချုပ်ထားတာဆိုတော့သူတို့ငားလိုက်။ပြန်တော့ပြေးကြတော့လို့။အဲ့သူတို့လည်းငားတော့ပါပဲ။အဲ့ဒါပြီးမဲ့မန္တလေးကြတော့သူတို့ရဲ့သာသနာ့တန်ရှင်ရေးဖွဲ့တဲ့မှာကျုပ်တို့ရဲ့အပေါင်းအယောင်အတိမိတ်ဆွေတွေကတပါးလဲရှိတာဆိုတော့အဲ့ဒီခေါင်းကြီးကပြန်ပြောပါလေကျုပ်တို့အဲ့ဒီခေါင်းဆောင်နှစ်ပါးတဲ့ရေဝထတို့ပေါ့တဲ့အဲ့ခေါင်းကြီးကိုအမားရှာပြီးတကလားဂလန်ကတန်လို့လို့ရှိရင်ရိုက်ချိုးရတယ်သူတို့တွားချတာလို့ပြောတယ်တဲ့ပို့ကြတဲ့အခါကျတော့သူဟောတဲ့တရားတွေတော့ကိုယ်ကကူအောင်ပဲပုံစံဖြစ်နေတယ်ဗျာလို့
သူတို့ပြောကြတယ်လို့သူတို့သိရပါတယ်သူတို့ကတော့ကျုပ်တို့ဟောပြောတဲ့တရားကိုဘယ်သူမှမကန့်ကွက်နိုင်ဘူးလို့ဆိုတာကိုပြောလို့ပါပါခုနတော့ကနိဗ္ဗာန်တည်းမီမိလေတာပညာဝတ္ထုပဲလဲဆိုတဲ့ဟာလေးနဲ့ပဲတပ်နဲ့လေးမှုရိုက်ထားပြီးသာဝလေးချုပ်ထားတာကိုဟိုးရဲ့တပည့်တယောက်ဗန္ဒလီဖုန်းတို့စတင်တော့နေခဲ့တဲ့ကြောင်းမှာထားထားတယ်အဲ့ဒီဘုန်းကြီးလေးကယူသွားတယ်ဦးဇင်လေးကယူသွားတယ်ဒုက္ခမပြီးသေးခင်သူအောင်ပေးမှထားတာတော့မှာသုံးနာသွားတဲ့အခါမှာထက်ကဆရာတော်ကနေပြီးတော့ကြောက်ခန်းကိုအဲ့ရနေရာတွေကိုလည်ကြည့်တဲ့အခါမှာအဲ့စာအုပ်တွေကိုယူသွားတယ်ယူသွားပြီး3 4 5ရက်ရှိတဲ့အခါကျတော့အဲ့စာအုပ်ကိုအဲ့နေရာလေးပဲပြန်လာထားတယ်ပဲဘာမှမပြောဘူးလို့ဘုန်းရဲ့တပည့်သူကင်းပေါက်စားပြန်ပြောတယ်ပေါ့เออๆๆไอ้ลูกเสือน่ะละตริยาล่ะดิว่าล่ะวิโรธิแม่เป๋นเลยสาอุโกตริยาลีเนี่ยทุบไปแล้วสาเอกเดชแท้มาสาลีที่ต่างยีไปแล้วกระกัดเลยกว่ายีไล่ได้สาดิวิโรธดิสาอุอ่ะดิวิโรธยีท่าได้สาอุป่ะครับดิวิโรธม้าเลยสิเปลี่ยนเป้โตตาวันชื่อได้ตัวอาชาโรธก็ไปได้ครับတော်ပြင်းပေးနိုင်ရတဲ့ဒီသားတို့ဆရာတော်စီကိုဆက်ကပ်လိုက်တာပါဗျာလို့ဘုရားနေပြီးတော့ပေးတယ်။အဲ့ဒါလေးနဲ့အဲ့ဒါကိုဆရာတော်ကိုဆက်ကပ်လိုက်တဲ့အခါမှာအဲ့ဆရာတော်ကဒေဝဆရာတော်လို့ခေါ်ပါတယ်။ကျောင်းရာဘုကောင်းနေရပါတော့နော်။အဲသူဆိုရင်ဘိဒ္ဓမဟာရထကုရုအကမဟာတတ္တပသောတိကသစ္စာဘယ်တိတ်တော်ရာဘုန်းကြီးပါပဲ။အဲ့ဒီဘုန်းကြီးကဖတ်ပြီးတော့ပြန်ပေးတယ်တဲ့။ပြန်ပေးပြီးတဲ့နောက်ဘုရားနေ့တနေ့ရောက်တဲ့အခါကျတော့အเจ้าဟာကိုတော်လေးတွေကိုဩဝါဒပေးတဲ့အနေထားရှိပါတယ်။အဲဒီဩဝါဒလေးကျတော့ထည့်ပြောတယ်တဲ့။ပြောတဲ့စကားကဒီစာအုပ်မှားတယ်လို့လည်းမဟုတ်ဘူး။ဒီစာအုပ်မှန်တယ်လို့လည်းမထောက်ခံဘူး။အကမ်းမဲ့တာလည်းမဟုတ်ဘူးထောက်ခံတာလည်းမဟုတ်ဘူး။မပြောမဖြစ်လို့မလို့ပြောရတဲ့စကားတခုကတော့ဘာပြောလဲချင်းတော့။အဲဘုန်းဘွဲ့နာမည်ကညာနာ။ညာနာတော့ရဲတယ်။เย่เย่ญาณารู้อ่ะเย่တယ်လို့ဒါပဲပြောတယ်လို့သိကြပါတယ်ဗျာအဲ့လို့ဆိုတော့ဒီဘုရားတော့ဘာမှလည်းမဝေပါဘူးဟာအဲ့တော့အဲ့ဒီเจ้าออกကဘုန်းကြီးတွေอ่ะနေပြီးတော့ဒီစာအုပ်ကိုသူတို့ဖတ်ကြတယ်သူတို့လည်းပဲဝေပါလို့မရဘူးဝိသုဒ္ဓိမတ်ကိုဝေပါထားတဲ့စာအုပ်ကိုသူတို့ကဝေပါလို့မရဘူးဒါလို့ဆိုရင်ကိုပညာဆိုတဲ့မြန်မာပြည်မှာစာရေးဆရာဘုန်းကြီးတစ်ပါးရှိတယ်ကန္တာယုံတောင်ပြုတ်ကန္တာယုံကျောင်းရဲ့တောင်ပင်သားကိုလို့တကဆွဲပြားတဲ့မှာနေတာဖြစ်တယ်။အဲမန္တလေးကတော့မာတို့ဘာတို့ခါရီစာပေဘာတွေသွားသွားပြီးကြလာအစီအွေလုပ်တယ်ဆိုအဲ့ဒီသွားသွားလုပ်တတ်ကြတယ်။တောင်လေးလို့ဟုတ်တယ်နေလို့အဲတောင်လေးလို့ဟုတ်တယ်။အဲကိုလို့တကဘုတောင်လေးလို့အဲအိမ်ပါအဲ့ဘုန်းကြီးကိုပဲဝေဖန်မှုရံပဲသွားပေးကြတယ်။သွားပေးတဲ့အခါကျတော့အဲ့ဘုန်းကြီးကဖတ်ပြီးတော့ဘယ်လိုပြောလဲဆိုတော့เออตัวอ่ะตูเวบาเนี่ยสาวก็ตัวอ่ะนี่พี่รอพ่อผมก็พระพุทธะไม่รู้ไอ้รู้สึกว่าตูเวบาเนี่ยสาวก็ตัวก็ไม่รู้เวบามั้ยแหละกว่าลูกเปลี่ยนပြောတယ်လို့သိရပါတယ်ไอ้เนี่ยหนีပြီးတော့ตู้ရဲ့မြောင်းခတာကန္တာယုံနဲ့ကိုสาวก็ยောက်ပါတယ်ကန္တာယုံနဲ့သူကလူသွားတွေတော့များပါအဲတယောက်တလဲစီရှောက်ဖို့ဘူးမဝေဘာကြက်မထွက်ဘူးဥပုံတလာပြီးတော့သားလို့ဆိုတော့ဒါအကချုပ်ချာတော့ပါတယ်အဲ့ဒါသူလဲဘာမှဝေဘာကြက်မထုတ်ဘူးဒါနဲ့ဘိုးရဲ့တရင်သုံးပေါ်တယောက်ကသူတို့ရဲ့တပည့်ဆိုတော့ကဲကူတော့ရေသူတို့ရဲ့ဆရာတော်ကတော့ဖြစ်ဘာမှမပြောလို့မဖြစ်ဘူးလို့အဲ့ဒါသူဝေဘာကြက်ကိုဒီလိုလိုနားထောင်အောင်ကိုတော့တွားအဲ့ဒီကိုတွားနားထောင်ပေါ်ရလွတ်လိုက်လွတ်လိုက်တော့အဲ့ဒီဘုန်းကြီးကလည်းတွားတယ်အဲ့ဒီဆရာတော်ဥက္ကုဏလာပြီးတော့သားကိုရှောက်တော့ရှောက်အဲ့ဒီစာအုပ်ကိုဖတ်ရတယ်လို့ဒီလိုလိုသိရတယ်ဗျာအဲ့ဒါနဲ့ဆက်လျင်းလို့ဆရာတော်ရဲ့ဝေဘာသုံးသက်ချက်ကလေးကိုပတ်ယူရဖို့အတွက်ဒီလိုလာတာပါခင်ဗျာလို့ပြောတဲ့အခါကျတော့အဲ့ဒီဘုန်းကြီးကလည်းပြောတယ်တဲ့အင်းလို့ပြောတယ်မှန်ချင်းမှန်ရင်တကယ်လေးလာတဲ့သူကပဲမှန်မှာပေါ့လို့အဲ့ဒါမှတကယ်လေးလာတဲ့သူကသူလာလည်းမသိဘူးဘိုးလာလည်းမသိဘူးကတားမပါဘူးလို့ပြောအောင်ပါတော့အဲ့တော့အာဒီဘုန်းကြီးတွေလို့မားရမပါရင်မှန်းနေတာပဲမှန်ပါမှန်တယ်လို့သူတို့မပြောဘူးမပြောလိုက်ရင်သူတို့ဝိသုဒ္ဓိမတ်ကိုသူတို့ပြတ်သွားတာသူတို့စိုးတယ်ဆယ်သူတို့တသာသနာတော်လုံးကလက်ခံထားတဲ့ဝိသုဒ္ဓိမတ်ကိုမှားတယ်လို့ပြောတာကိုထောက်ခံလိုက်ရင်သူတို့လည်းအခက်အခဲရှိပါတော့
အဲအဲ့ဒီဝေဖန်ချက်ကိုအဝေဖန်ကြမရှိဘူးလို့သူတို့မပြောဘူးအဲဒါပြင်လည်းပဲမှားတယ်လို့ပြောပါလားဆိုမှားတယ်လို့လည်းသူချက်မှန်ထောက်ကြလို့မရဘူးလို့ပြောတော့เนาะအဲ့ဒီသာဟုတ်စီသာမဏေ350 400လောက်ရှိပါပါဘယ်လိုဒီမဲ့ပဲလဲဆိုတဲ့သာဟုတ်ပါเนาะအဲဆိုလိုတာကတော့ဖြင့်သူတို့တွေအဲ့ဒီလိုမျိုးလို့နေရင်နေရင်ကနေပြီးတော့အဲတရားဟောပြောတဲ့မယ်ပဲတော့ကျုပ်တော့ဖြစ်ရောက်သွားတယ်လို့ပြောပါပါเนาะဘာတွေဟောပြောတယ်လဲလို့ဆိုတဲ့အခါကျတော့ခုနအရိယတစ္ဆာပဲဟောပြောပါတယ်လူတွေအရိယဖြစ်ဖို့အတွက်ပဲရွေးချယ်ထားပြီးတော့ပြောပါတယ်လူတွေအရိယဖြစ်ကြရင်ပြောမစင်တော့ကိုဗုဒ္ဓဘာသာလေးတခုလဲဗုဒ္ဓဘာသာဝင်နေအရိယဖြစ်ကြရင်ဘုရားဘာသာဝင်လေးတခုတည်းကောင်းမှာမဟုတ်ဘူးလို့ပြောချင်ပါတယ်တကယ်တော့အရိယာဖြစ်ရမှာကဘုရားဘာသာဝင်မဟုတ်တဲ့သူတွေလည်းအရိယာဖြစ်ရမှာပဲခရိယာနေလည်းအရိယာဖြစ်ရမှာပဲမွတ်စလင်နေလည်းပဲအရိယာဖြစ်ရမှာပဲဟိန္ဒူတွေလည်းအရိယာဖြစ်ရမှာပဲဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အရိယာဖြစ်ကြောင်းတရားကလူတိုင်းနဲ့သိမြတ်တဲ့အရာပဲပြောမစရင်တစ္ဆန်တယောက်ပြောတယ်သူတို့ဆလံဆိုပြီးတော့သူတို့လောက်တာအတိပယ်ရတဲ့ငင်းချပါတယ်လို့ပြောတာဆလံဆိုတဲ့သူတို့ရဲ့အာဒီလားမပြောတော့ပါဘူးအဲ့ဒီစကားကငင်းချပါတယ်လို့အနေနဲ့ပြောရောက်တယ်တော့အစ္စလမ်လို့ဆိုတာကအဲ့ငင်းချအောင်လှုပ်ဆောင်ပေးသူငင်းချအောင်လှုပ်ဆောင်နေသူလို့အတိပယ်ရတယ်လို့သူပြောပါတယ်ပေါ်လို့မူစလင်နေလည်းပဲတကယ်ငြိမ်းချမ်းကျင်ကြပဲလို့ပေါ့ခရိယာနေဆိုရင်လည်းပဲတကယ်သူတို့လည်းပဲငြိမ်းချမ်းကျင်ကြဒါပေမဲ့လို့သူတို့ငြိမ်းချမ်းရတယ်ညွန်ပြချက်တွေကတော့ဝါးရည်ကြီးတဲ့ဖြစ်တယ်တရသေးသွားပြီးနောက်မှကောင်းကင်ဘုံရောက်ကြဂျန်နတ်ရောက်ကြရောက်ကြပါလို့ဆိုတော့ဩသူတို့ကလည်းစိတ်တစားကတော့ကိုတိယထင်ရမြင်ရတဲ့ဟာမဟုတ်တာစီမှာဒီငြိမ်းချမ်းခြင်းတရားကိုတို့ကဒီလိုပို့ထားတာဆိုတော့တို့ကလည်းပဲစိတ်တစားပဲပေါ့လို့သိရတယ်ပေါ့ဒါဖြင့်အဲ့ဒီငြိမ်းချမ်းအောင်ကောင်းကင်ဘုံရောက်အောင်ဉာဏ်နဲ့ရောက်ဘာလို့ရမှာလို့ဆိုရင်ဘုရားသခင်ကလည်းတို့ဘုရားသခင်ကနေပြီးတော့ပြင်းညတ်ထားတယ်ပြင်းညတ်ချက်တွေကိုလုံးခံတယ်ပြင်းညတ်ချက်တွေအတိုင်းနေအဲ့ဒါဆိုရင်သိပြီးတဲ့နောက်မှာတရားသိရမယ်ဘုရားသခင်ကနေပြီးအဲ့ဒီအခါမှာဆိုရင်မှန်ကန်တယ်ဆိုရင်ကောင်းကင်ဘုံကိုပေါ်သွားတယ်မမှန်တာမှုစိန်တော့ဖြောက်ဆက်ဖြစ်မယ်ပေါ့ငရေထဲမှာချက်လိုက်ဒါသူတို့ကလည်းပဲပြစ်ဒဏ်ကလည်းပဲနောက်ဘွားပဲအဲ့လိုမျိုးဝင်နေရရှိမဲ့အကျိုးကျေးဇူးကလည်းနောက်ဘွားပဲပြောတာပဲတကယ်နောက်ဘွားကိုဘာလို့ပြောရတာလို့ဆိုရင်ဒီဘွားပြရစရာမရှိလို့ပါလေဟိန္ဒူကလည်းဒီတိုင်းပဲအဲ့လိုဆိုတော့ဒီအရိယတရားကဘုရားဘာသာလေးတစ်ခုလေးကွက်ကွက်ကလေးအတွက်ဟောပြောတာဟုတ်ဘူးကျုပ်သိကူရမှာဘုရားဝါဒကွက်ကွက်ကလေးတွေဒီအရိယာဖြစ်ကြပါစေလို့စိတ်ကူးလေးနဲ့ကိုဘုရားဝါဒလေးကောင်းမှုတစ်ခုနဲ့ပြောတာဟုတ်ဘူးလူသားတွေကောင်းမှုပဲလူသားတွေဆိုတဲ့တော့မှာခရိယာနေလဲလူသားပဲမွတ်စလင်နေလဲလူသားပဲလူကွန်ရဲ့လည်းကတစ်ခုနဲ့တစ်ခုဆက်တတ်နေတာခရိယာနေလုံးတယ်ဟာလဲယန္တေဘာသာဝင်နေရတဲ့သုံးစားနေရတာပဲယန္တေဘာသာဝင်နေလုံးကြတာလဲခရိယာနေသုံးစားနေကြတာပဲအမေရိကန်ကလုတ်တာတွေလည်းပဲဗမာတွေသုံးသားနေရတာပဲဗမာပြည်ကလုတ်တာတွေလည်းအမေရိကန်တွေသုံးသားနေရတာပဲအဲတော့လူတယောက်နဲ့တယောက်ဟာဆက်မပြတ်ဘူးလို့ပွင့်ရကြီးနဲ့နေနေတာဖြစ်တဲ့အတွက်ဒါလူလောကပဲလို့ဒီလူလောကသားတွေဟာမငြိမ်းချမ်းကြဘူးဘာဖြစ်လို့မငြိမ်းချမ်းတာတုံးလို့ဆိုလို့ရှိရင်သူတို့တွေရဲ့ခေါင်းထဲမှာလို့ရန်စူးတွေရန်ညောင်းတွေရှိတယ်ဘယ်သူမဆိုးလို့လို့ကိုရံလာလို့လို့ရှိရယ်ပြန်ပြီးရံဖြစ်ဖို့ရံဝန်မလေးဘူးအဲ့တော့လူတိုင်းလူတိုင်းဟာရံဖြစ်ခြင်းနေတယ်ဘလို့ရံဖြစ်ခြင်းနေတာဟာမယုံသားတာပဲလို့မဖြူစင်တာပဲမဖြောင့်မတ်တာပဲတကယ်တော့အဲ့ဒီလိုမျိုးလို့ရံဖြစ်တာနေပြီးတော့အဲမိဘနဲ့သားသမီးလေးရံဖြစ်တယ်မိဘနှစ်ပါးအချင်းချင်းလေးရံဖြစ်တယ်ကိုယ်မွေးချင်းအချင်းချင်းလေးရံဖြစ်တယ်ဒါလို့ရံဖြစ်ကြတာတွေကနေပြီးတော့ဒီရံကိုမငိမ့်နိုင်ရာနေပြီးတော့နောက်ဆုံးပြီးတော့တနိုင်ငံနဲ့တနိုင်ငံနေရှိဖြစ်ကြတာအဲ့ဒါဘသူမှငိမ့်အောင်ငိမ့်ပေးတဲ့ဒသနမျိုးခေါ်ထုတ်ပေးလို့မရှိဘူး
ခရိယာနီလာအချင်းလည်းပဲဒီကျန်တွေကိုမငိမ့်နိုင်ဘူးလို့ဒီစစ်တွေကိုပြီးအောင်မလုပ်နိုင်ဘူးဘုဇလင်နီလာအချင်းလည်းမလုပ်နိုင်ဘူးလို့ဟိန္ဒူနီလာအချင်းလည်းမလုပ်နိုင်ဘူးလို့ထေရဝါဒဗုဒ္ဓဘာသာနီလာအချင်းလည်းမလုပ်နိုင်ဘူးလို့သူတို့လှုပ်ထားတဲ့အမှန်တရားလို့ဆိုတဲ့ဟာတွေကမတိတာတွေနဲ့ပြချီထားတာလို့ဥပမာလို့မယ်ခရိယာနုံဘုဇလင်တို့ရဲ့ကိုချင်းတိတ်ခါကိုသူတို့ဘာနဲ့ဆောက်လို့ဆိုရင်ဘုရားသခင်နဲ့ဆောက်တာဘုရားသခင်အလိုမရှိတာကိုလုပ်ရင်မင်းတို့ဒါဘုရားသခင်ပြတာပေးခါအလိုရှိတာကိုလုပ်ရင်ဘုရားသခင်ရဲ့ကုလပေးတာကိုရမယ်ဆိုတော့အဲ့ဒီဘုရားသခင်ကပြသားမှလို့ဆိုရဲထားပါဘုရားသခင်ကိုဘယ်သူမှမမြင်နိုင်ဘူးဘယ်သူမှမမြင်နိုင်ဘူးဘယ်သူမှမမြင်နိုင်တဲ့ဟာနဲ့ဒီကိုချင်းတိတ်ခါတွေကိုချီနှောင်ထားပြီလို့ဆိုရင်ဒီကိုချင်းတိတ်ခါတွေရွေးပါပဲအတဒါလူဆိုရင်တော့နေပါပဲ။နေနေပါပါဆင်ရှင်တို့ရှိလာရင်ဒီကိုချင်းတိတ်ခါကဘုရားသခင်ကမြင်ရတာလို့ဘုရားသခင်ကငါတို့တကယ်တည်းလို့လားလို့ဆိုတာပြောတယ်။နေပါ။အဲ့လိုမျိုးဖြစ်ပါ။အဲ့လိုမျိုးလို့ပဲဘယ်သူမှဒါမဖြစ်ဘူးလို့။ဒီလူတွေဖြစ်ဖြစ်ဗုဒ္ဓဘာသာတွေဖြစ်ဖြစ်ကလည်းပဲဒီကိုချင်းတိတ်ခါကိုနောက်ဘဝနဲ့သူကရှိထားကြတယ်။တော်ဘုရားကောင်းဖို့အတွက်ခုရတဲ့ကိုရင်တိတ်ခါကောင်းပါအခုတိတ်ကိုရင်တိတ်ခါမကောင်းရင်တော်ဘုရားကြာရင်ခံရလိမ့်မယ်အဲတော်ဘုရားနဲ့ကိုရင်တိတ်ခါကိုဆောက်ထားအဲ့တော်ဘုရားကိုလူတွေမသိနိုင်ဘူးလူအသိဆိုတာလူရှိတော့သိမှာပဲလူမသိနိုင်တဲ့အရာကိုလူတွေကလက်ခံထားရတယ်လို့ဆိုတာလူတွေအတွက်မသိလျော်တဲ့အရာပဲလို့မတိုးတက်သေးရင်ဒီတိုင်းငြိမ်ပြီးခံနေမှာဖြစ်ပဲတိုးတက်လာရင်ငြိမ်ခံအဲ့လိုဖြစ်တဲ့အတွက်ဒီကိုကြီးတိတ်ခါဟာကိုကြီးတိတ်ခါတီဆောက်ကြတယ်လို့ဆိုတဲ့ဟာလေ啊ပြောဆိုတော့သူတို့ခြိလိုက်နေရမမြဲဘူးကိုကြီးတိတ်ခါကိုခြိထားတဲ့အရာမမြဲဘူးလို့အဲ့ဒါမမြဲတဲ့အတွက်ကိုကြီးတိတ်ခါတွေလည်းမမြဲနိုင်ဘူးလို့ဒီကိုကြီးတိတ်ခါတွေမမြဲကြဘူးဆိုရင်ကိုကြီးတိတ်ခါမရှိကြဘူးဆိုရင်ຢာကတော့ရှိရပါပဲသူများကလည်းကိုယ်ຢာစတာပဲကိုယ်ကလည်းနိုင်ပဲထင်ຢာစတာပဲအဲဒါနဲ့တယောက်နဲ့တယောက်ငြိမ်းနေကြတယ်မိဘနှစ်ပါးလည်းပဲຢ່າမဖြစ်ကြဘူးငွေချင်းချင်းချင်းလည်းຢ່າမဖြစ်ကြဘူးမိဘနဲ့သားသမီးလည်းຢ່າမဖြစ်ကြဘူးအိမ်ဒီပါးသားတွေနဲ့လည်းຢ່າမဖြစ်ကြဘူးလို့ဆိုရန်ရှောင်းနေကြလို့ဘာလို့ရှောင်းနေတာလို့လို့ဆိုရင်ຢ່າဖြစ်ရင်ဒီတဲ့ဆိုးပါလို့သိပြီးတော့ဒီတဲ့ဆိုးတဲ့အဖြစ်ကိုမခံနိုင်တဲ့အတွက်ရှောင်းနေကြတာຢ່າဖြစ်ခြင်းနဲ့စိတ်ကတော့ယဉ်တဲ့အပြစ်တို့ပါရှိတယ်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီလူတွေနေနေတဲ့အတိုင်းကြီးဘုရားကလူတွေကလည်းအဲ့လိုလူတွေနဲ့ပြည့်နေတဲ့တိုင်းကြီးဒီတိုင်းကြီးနှစ်ပြားလည်းရံဖြစ်ပါဘူးအဲရံဖြစ်ကြရင်လည်းအဲ့ဒီတိုင်းပဲရံဖြစ်ရင်သူလဲနာမှာဟာငါလဲနာမှာဟာအဲ့လိုဆိုရင်သူနာတာဆိုရင်တော့ကောင်းတယ်ငါမနာဘူးဆိုရင်အခုတော့ငါလဲနာမှာလို့ဆိုတော့တင့်ကြိုက်ဘူးဆိုတော့ဘုရားကဆိုအမှုမျိုးဘုန်းကြီးတွေအထီးရှိနေကြတယ်ငါအမှုမျိုးဘုန်းကြီးနဲ့သူချရင်သူ့အမှုမျိုးဘုန်းကလည်းငါချပါပဲလို့ဆိုရင်ငါတို့တွေသေးပါမဟုတ်ဘူးသူတို့တွေသေးပါမဟုတ်ဘူးတကဘာလုံးတော့ပြတ်သွားပါအဲ့လိုဆိုတော့ရံမရှိလို့ရံမဖြစ်ကြတာမဟုတ်ဘူးရံလို့ရံမရှိလို့ရံမဖြစ်ကြတာမဟုတ်ဘူးရံလို့လည်းရည်ဒီတဲ့ပြည့်ပြုံးသွားမယ်လို့ဆိုတာမျိုးကြောက်လို့သူတို့ရံမလို့ဟဲ့နဲ့ပြေးနေကြတာပဲဒီလိုပြောလို့ဆိုရင်ကဘာကြီးမငြိမ်းချမ်းတာအဖြစ်ဖြစ်ကြလို့စိတ်ဖြစ်ကြတာလူတွေရံဖြစ်တတ်တယ်အဲ့လိုဆိုတော့လူတွေရံမဖြစ်တတ်အောင်ဆိုတာဟာကိုချင်းတိတ်ခါလို့အဲ့ဒီကိုချင်းတိတ်ခါကမြင်တာထင်တာရှိတဲ့အရာနဲ့ချီတောင်ထားတဲ့ကိုချင်းတိတ်ခါမရှိဘူးဘယ်သူမှမပေါ်ခဲ့ဘူးဟိုးရှိကဓာတ္တိကဆရာတွေလည်းမပေါ်ခဲ့ဘူးဥပမာကျုပ်တို့တဆရာကြီးနှစ်လောက်တာဆိုရင်အင်္ဂလန်ရဲ့ဒီဘတ်ဆရာတဲ့သူတို့လည်းပဲဘာဓာတ္တိရှိတော့မလို့ဆိုရှင်တဘောဓာတ္တိပဲသူရှိတာတဘောဓာတ္တိရှိတော့တဘောဓာတ္တိရှိပါများရဲ့သောတ္တရာမရှိတာလေးကြီးရောက်သွားတာဆိုတော့ဖြဒီကလထိုင်ရတဲ့တကယ်ကလထိုင်မဟုတ်ဘူးလေတကယ်ရှိမဟုတ်ဘူးလေဘာသာရဖြစ်တွေပြောပြီးတကယ်ကလထိုင်ကဒီကလထိုင်ရဲ့နောက်ွယ်မှာရှိတယ်အဲ့ဒါဘုသိပါလို့ပြတာအဲဘာသာရဆဲတာအဲ့လိုပြောတာမဟုတ်ဘူးအရစ္စတိုတယ်လည်းအဲ့လိုပဲပြောတယ်လို့ဘုသိနေတယ်အဲ့တော့ဟာလို့ရှိကတဲ့ကသတ္တရာဆရာတွေလည်းပဲတကယ်တမ်းသူတို့ရဲ့သတ္တရာကကိုရင်သိက္ခာနဲ့မဆက်မီဘူးတိယဗျာကိုဖြူချတို့လောင်သူတို့ဆိုတဲ့သူတွေလည်းပဲသတ္တရာဆရာတွေဆိုပြီးတော့ထင်ကြပါလေ
တကယ်တော့သူတို့လောက်တာတွေဟာလူမှုဘဝရဲ့အနေထားအရသူတို့ပြည့်ညက်ခဲ့တဲ့ပြည့်ညက်ချက်တွေပဲသူတို့တဒနာနဲ့မပတ်သက်ဘူးတဒနာနဲ့ပတ်သက်တယ်ဆိုတာဒီတဒနာကပြည့်လို့မျိုးလေးဆိုကြပါလို့အဲနောက်တပြေးတပြေးတဲ့ဝါဖြစ်လာတာဟာမြင့်တဲ့ဝါနဲ့ဆက်ဆက်ဖို့တဒနာနဲ့ဘဝနဲ့ဆက်ဆက်အခုဟာသူတို့တဒနာနဲ့ဘဝနဲ့မဆက်ဆက်ဘူးဒါကြောင့်မလို့လူတွေကိုကြည့်သိခါတဒနာမရှိဘူး။အဲအဲ့လိုမျိုးလို့ဖြစ်ပါတယ်။အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါကိုကြည့်သိခါကိုဒါလူတွေအတွက်တို့သတ်မှတ်ပြရမယ်။အဲ့ဒါဘယ်သူရဲ့သတ်မှတ်ချက်လို့ဆိုဗုဒ္ဓဘုရားရဲ့သတ်မှတ်ချက်။ဗုဒ္ဓဘုရားကဘာပြောလဲဆိုတော့အရိယသစ္စာလို့ဆိုတော့သူကလူမျိုးသားကိုအပိုင်းဆိုင်ရာပဲပြောတယ်။ဒီလူတွေကလာတာမလာတာမပြောဘူး။ဒီလူပဲဟိုသွားမှမသွားမှမပြောဘူးဒီလူမယုတ်သားတာဘာဖြစ်တာလဲဒီလူမဖြောင်းမတ်တာဘာဖြစ်တာလဲဒီလူမဖြူစင်တာဘယ်လိုဖြစ်လို့လဲလို့ဆိုတာကိုသူကြည့်တယ်အဲသူကြည့်တဲ့အခါကျတော့အဲ့ဒီမယုတ်သားတာမဖြောင်းမတ်တာမဖြူစင်တာရဲ့ဆက်လဲနေတဲ့ဆက်တစ်ခုလူထဲမှာရှိနေတာကိုသူပြောပြတယ်အဲ့ဒီဆက်ကိုဒီကနေ့ဗုဒ္ဓဘာသာတွေလည်းမသိကြဘူးအဲ့ဒီစက်တွေကဘယ်စိတ်ပိုင်းမှမသိကြကြလေလို့ဆိုရင်ဒီစက်အစိတ်ပိုင်းမှာ၃ထောက်၃ခုရှိတယ်။ကိလေသာရယ်၊ကံရယ်၊ဝိဘက်ရယ်ဆိုပြီးတော့တကယ်တော့ကံကိုသိကြတယ်။လူတိုင်းနှိပါသိကြတယ်။ဘယ်သူကဘယ်သူကိုရိုက်တဲ့၊ဘယ်သူကဘယ်သူကိုခိုးတဲ့၊ဘယ်သူပစ္စည်းကိုခိုးတဲ့စသဖြင့်တွေ့။သူကဘယ်သူကိုကောင်းမှုကုသိုလ်တွေပြုတဲ့အဲ့လိုသိကြတယ်။သိကြပြီမယ်။ကံမဲသိပြီးတော့အဲ့ဒီကံရဲ့အကျိုးပြတာမှဖြစ်မြတ်တာအဲ့ဒီကံတော်မှလူကလုံးလို့ဖြစ်တာလို့သိကြတယ်တကယ်တော့အဲ့ဒီကံကလူကလုံးလို့ဖြစ်တာမဟုတ်အဲ့ဒီကံကကိလေသာကြောင့်ဖြစ်တာပေါ့နော်အကိလေသာဆိုတာလည်းပဲမသိကြဘူးကိလေသာဆိုကိလေသာ၁၀ပါးရှိတယ်ဆိုတာမျိုးလို့လည်းတော့ပြောနေကြတယ်ဘယ်လိုကိလေသာဖြစ်တာလဲလို့တို့မသိဘူးအဲ့တော့ပြောလို့ဆိုအဲ့ဒီကိလေသာကံကိုဘယ်လိုဖြစ်စေလဲဆိုတာလည်းပဲသိမသိကြအဲ့ဒီအရင်လားလို့မေးတယ်ခင်ဗျာဝိဘက်ကတော့လုံးလုံးကိုမသိဘူးဝိဘက်လုံးလုံးမသိတဲ့အခါကျတော့ဒီဝိဘက်ကနေပြီးတော့ကိလေသာကိုဘယ်လိုပေါက်ဖွားပေးတယ်လို့ဆိုတာလည်းမသိကြဘူးကိလေသာကိုဘယ်လိုပေါက်ဖွားပေးတယ်လို့မသိတော့အဲ့ဒီကိလေသာကံကိုဖြစ်စေတယ်လို့ဆိုတာကြာရေးရေးလေးတော့သိတယ်လို့ရှိတယ်ဒါပေမဲ့ကိလေသာဘယ်ကလာတာလဲမသိဘူးဟုတ်ဘဲဘဝကနေလာတယ်ပါလာတယ်လို့သူတို့ဒီလိုထင်တယ်။ဥပမာလောဘတွေဒေါသတွေမောဟတွေလို့ဆိုရတာကကိလေသာတွေလို့လည်းသူတို့သိတယ်။အဲ့ဒီလောဘတွေဒေါသတွေမောဟတွေလို့ဆိုတာကနောင်ဘဝတွေကနေပါလာတယ်လို့သူတို့ယူဆတယ်ဖြစ်တယ်။တကယ်တော့အဲ့ဒီကိလေသာတွေဟာဝိဘက်ကနေပြီးတော့ဖြစ်စီတာ။အဲ့ဒီဝိဘက်ကဘယ်ကဖြစ်တာတုံးလို့ဆိုတဲ့အခါမှာအဲ့ဒီဝိဘက်ဟာတန်လောက်ရာတည်းလို့ဖြစ်တာ။အဲ့ဒီလိုဆိုတော့ကံလို့ရင်ဝိဘက်ဖြစ်တယ်ဝိဘက်ဖြစ်ရင်ကိလေသာပေါက်တယ်ကိလေသာထရဲ့ကံပြန်လုတ်တယ်အဲ့တော့ဘုလည်းပတ်နေတာကိုဘုရားဖះကနေပြီးတော့မြင်တယ်ဗျာအဲ့ဒါကိုမြင်အောင်ကြည့်ရမယ်လို့ပြောတယ်ဗျာအဲ့ဒါကိုမြင်သွားပြီလို့ဆိုရင်တော့ဆိုကြပါစို့ဝိဘက်ဆိုတာလေးကိုနည်းနည်းပြန်ပြောရမယ်ဝိဘက်ဆိုတာလူမှာမျက်စိရှိတယ်နားတွေနှာခေါင်းတွေရှားတွေကိုယ်တွေအုံနောက်တွေလည်းရှိတယ်ပြောရရင်တော့လူကတက်ရှိဆိုတော့တက်ရှိဟာပြင်ပပစ္စည်းတစ်ခုရဲ့အကူအညီလိုပါတယ်ပြင်ပပစ္စည်းတစ်ခုရဲ့အကူအညီလိုတယ်ဆိုရင်ပြင်ပပစ္စည်းတွေကိုလေ့လာဖို့ပစ္စည်းတွေလည်းအဲ့ဒီလူတွေမှာရှိဖို့လိုပါတယ်အဲ့ဒါတွေကဘာတွေလဲလို့ဆိုတော့မျက်စိနားနာရှာဖို့ပုံတော့ပါပဲဒါကိုဘာသာရေးအာယုန6ပါးလို့သူပြောတယ်အာယုန်တွေကိုလက်ခံတဲ့နေရာ6ပါးပေါ့အဲ့ဒီအာယနာ6ပါးနဲ့ဘဝချင်းတွေကိုသူကလေ့လာပါတယ်။မြင်ပြားတွေကိုမြင်တယ်၊ကြားပြားတွေကြားတယ်။အသိပြားတွေကိုလည်းသိတယ်ပေါ့။အဲ့လိုမျိုးလို့မြင်ပြား၊ကြားပြား၊သိပြားတွေဆိုတဲ့မျက်တိနာနာရှာကိုအုံနောက်တွေကရိုးရိုးအမေကမွေးပေးလိုက်တော့ကပါလာတဲ့မျက်စိမဟုတ်ဘူး။နားလည်းမဟုတ်ဘူး။အမေကမွေးပေးလိုက်တဲ့တုံးကပါလာတဲ့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှာရဲ့ကိုယ်ရဲ့အုံနောက်ရဲ့လို့ဆိုတဲ့ဟာတွေက
ပြောမစွေတော့ခုခေတ်စကားနဲ့ပြောရင်နားလည်လွယ်အောင်ဆိုလို့ရှိရင်ကွန်ပျူတာရဲ့ hardware တွေခါမျိုးတွေပါပဲလို့ပြောတော့အဲ့ဒီ hardware တွေဟာ software မရှိရင်ဘာမှမလုပ်တတ်ပါဘူးတကယ်တော့အဲ့ဒီမျက်စိတွေမှာ software တွေရှိရပါတယ်နားမှာလည်း software ရှိရပါတယ်နှာခေါင်းတွေရှာတွေကိုယ်တွေအုံနောက်တွေမှာလည်းပဲ software သွင်းရပါတယ်အဲ့ဒီ software ကိုဘယ်သူသွင်းကြလဲလို့ဆိုရင်ကံတွေလုံးတာဟာသွင်းတာကံနေလုတ်ပြီလို့ဆိုရင်တော့လုတ်တဲ့ကံအတိုင်းမျက်စိနာနာရှာဖို့အုံနောက်6ခုလုံးမှာဆော့ဝဲဝင်ပါလေလို့ပြောအဲ့ဒီဆော့ဝဲနဲ့အာယုံကိုသူကနေပြီးတော့လက်ခံပြီးတော့ယူရဲ့အခါမှာအဲ့ဒီဆော့ဝဲရဲ့အရှိအတိုင်းပဲအဲ့ဒီအာယုံကိုမြင်ပါတယ်ကြားပါတယ်အာယုံရဲ့အရှိအတိုင်းကြားစရာအာယုံအတိုင်းသူကြားတာမဟုတ်ဘူးမြင်စရာအာယုံအတိုင်းသူမြင်တာမဟုတ်ဘူးတိတိယအာယုတ်တိုင်းသူတိတာမဟုတ်ဘူးသူ့ဆော့ဝဲရှိတဲ့အတိုင်းသူတိတာဖြစ်ပါတယ်အဲ့လိုမျိုးလို့သိတဲ့အခါကျတော့ဒီမျက်စိနန်းနာရှာကိုအုံနောက်ရဲ့ဆော့ဝဲတွေကဖောက်ပြန်နေပြီဆိုရင်သူကဖောက်ပြန်တဲ့ကံကိုလှုပ်ထားရင်သူ့ဒီဆော့ဝဲတွေကြောင့်ဖောက်ပြန်ပါတယ်ဖောက်ပြန်တဲ့အဲ့ဒီဆော့ဝဲရှိတဲ့အာယရဏတွေနဲ့အာယုန်တွေကိုလက်ခံယူပြီလို့ဆိုတဲ့အခါကျတော့အဲ့ဒီအာယုန်လေးကိုမြင်တာကြားတာတွေကလည်းဖောက်ပြန်ပါတယ်။အဲ့ဒီအာယုန်လေးပေါ်မြင်တာကြားတာတွေကဖောက်ပြန်တဲ့အခါကျတော့ तू ကအဲ့ဒီဖောက်ပြန်တဲ့အတွေးတွေကို तू ကတွေးပြီးတော့အဲ့ဒီအရာတွေကို तू လိုချင်လာပါတယ်။အဲ့ဒီအခါမှာ तू ကံကိုတစ်ခါထပ်လုပ်ပါတယ်လို့ तू ပြော။ဒါလေးကတူတူပြောလိုက်တာတော့တူတူပြောလိုက်တာပဲ။တူတူပြောလိုက်ပြီမယ်လို့လည်းတိတ်နားလဲကြတော့မကောင်းဘူးလို့ပြောကြပါတော့เนาะ။အဲအဲ့ဒီလိုနဲ့လူပါဒီအစိုးတန်တရားကြီးကလဲတည်တယ်ပေါ့အစိုးတန်တရားကြီးလဲတယ်ဆိုတာကတိလိတာဖြစ်တော့ကံလုတ်တယ်ကံလုတ်တော့ဝိသက်ဖြစ်တယ်ဟိုမျက်စိဆော့ဝဲညာဆော့ဝဲညောနောက်ဆော့ဝဲညဖြစ်တယ်ပေါ့ဗျာအဲ့ဒါကြီးဖြစ်တော့တစ်ခါထပ်ပြီးတော့အာယုန်တွေကိုဓာတုဖောက်ဖောက်ပြန်ပြန်နေတွေ့ပါတယ်အဲ့ဒီအာယုန်တွေကိုဖောက်ဖောက်ပြန်ပြန်တွေ့တော့ဖောက်ဖောက်ပြန်ပြန်လှုပ်လဲလှုပ်ချင်ပြီးတော့လှုပ်ပါတယ်အဲ့တော့ဒီသုံးခုလေပတ်တာကသန္တရာပါရှေးခါဗုဒ္ဓဘာသာတွေကသိတာကသန္တရာထဲမှာလူကလဲနေတယ်လို့လူသိပါတယ်သန္တရာထဲမှာလူကလဲတယ်ဆိုတာဒီဘဝဖြစ်လိုက်နောက်ဘဝဖြစ်လိုက်တခြားဘဝဖြစ်လိုက်လူကြီးကနေပြီးတော့အကောင်ပလောင်ကြီးကနေပြီးတော့ရှောက်ပြီးတော့သန္တရာထဲမှာလဲပတ်နေတယ်လို့မြင်ပါတယ်အခုတကယ်ဖျားဟောထားတဲ့သန္တရာကကိလေသာရဲ့ကံရဲ့ဝိဘက်ရဲ့ဒီသုံးခုရဲ့လူပေါ်မှာလဲပတ်တာပါတန်ត្រာကလူပေါ်မှာလဲတာပါတရင်တော့အသိကြတာကတန်ត្រာထဲမှာလူကလဲရတာပါအခုကလူထဲမှာတန်ត្រာကလဲတာပါအဲ့ဒါကိုသိတော့ဘာဖြစ်လာတယ်လဲလို့ဖြစ်တော့ဩဒါရီရဲ့လဲပတ်နေတာဒုက္ခတွေပါလားလို့သူသိပါတယ်ဒါရီရဲ့လဲပတ်နေတာဒုက္ခတွေပါလားလို့သိတော့ဟာဒီဒုက္ခတွေဟာဓာတ်ရုပ်ပစ္စည်းမဟုတ်ဘူးပဲဒီဒုက္ခတွေဖြစ်နေတဲ့ငါရဲ့အဖြစ်ကလည်းငါမဟုတ်ဘူးပဲတကယ်ငါရဲ့အသေးပဲရှိတဲ့အဖြစ်တွေလည်းမဟုတ်ဘူးပဲအချက်၃ချက်နဲ့တွားနေပြီးသုံးသပ်ပါတယ်သုံးသပ်ခိုင်းပါတယ်လို့ပြောလို့ရှိရင်ကတော့အဲ့လိုသုံးသပ်ဖို့အတွက်အတိမရရင်ကတော့ဒီအရာကိုလောက်ထားတာတန်နေကိုလည်းကိုလောက်တာလို့ပြောချင်ပါတယ်တကယ်တော့ကိလေသာကနေဖြစ်စေတာလို့သူမသိပါဘူးအဲ့တော့ဒီဝိသက်တရားလဲကိုလောက်ထားတာလို့သူသိပါတယ်ဒီကံကနေဖြစ်စေတာလို့မသိပါဘူးတခါကိလေသာတွေကလဲကိုလောက်ထားတာလို့သူသိပါတယ်ဒီဝိသက်တရားပဲကိလေသာကိုဖြစ်စေတယ်လို့မသိပါဘူးအခုတော့သူကတရားကိုပိုက်ချပြီးသိတဲ့အခါမှာတော့ကိလေသာလဲငါလောက်တာမဟုတ်ဘူးကံလဲငါလောက်တာမဟုတ်ဘူးဝိသက်လဲငါလောက်တာမဟုတ်ဘူးဒါလို့ဆိုတော့ဒီသုံးခုလေပတ်နေတာကငါတို့အပေါ်မှာသူတို့တက်ဖြစ်နေတာဒီဆက်တက်ဖြစ်နေတာပေါ့ဒီဆက်တက်ဖြစ်နေတာကြီးကလူကိုမကောင်းစေဘူးလူကိုရန်သူရန်ညောင်းနေထောင်နေတယ်ပေါ့လူကိုရန်သူရန်ညောင်းနေထောင်နေတာဖြစ်တဲ့အတွက်လူဒုက္ခဖြစ်နေတယ်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါရီဟာငါမဟုတ်ဘူးဒါရီဟာငါဟာလည်းမဟုတ်ဘူးငါရဲ့အသေးပဲရှိတဲ့နေတာလည်းမဟုတ်ဘူးအဲ့လိုမျိုးလို့သူသုံးတတ်တဲ့အခါကျတော့အဲ့ဒီကံနေဝိဘက်နေကိလေသာတွေကို
သူယုံမုန်းပါတယ်ယုံမုန်းတဲ့အတွက်အဲ့ဒီအရေးပေါ်မှာသူမตายရတော့ဘူးမတတ်နှစ်သက်တော့ဘူးဒီလိုပြောရပါအဲ့လိုဖြစ်တဲ့အတွက်သူအာသာမရှိတော့တာဖြစ်တဲ့အတွက်အာသာမရှိတော့တာကိုအနာတဝလို့အာတဝကင်းတယ်လို့ပြောတာအာသာကိုအာသာဝကြာဝကြာရှိတယ်လို့ပါဠိလိုပြောတာပါဝတ္တတော့အာသာကတော့လူလားတာကိုအာသာလို့ပြောတာပါအာတက်မဲ့ဟုတ်တယ်ဟုတ်တယ်ဗျာတက်မဲ့ဟုတ်ပါအဲ့တော့အဲ့ဒီအာသာမရှိတော့တာကိုအာတဝအာသာရှိတာကိုတော့အာတဝဆိုတော့ဒီဟာလေးပေါ်မှာအာသာရှိနေရင်အာတဝဖြစ်နေပါတယ်ဒါလေးပေါ်မှာခုနအလိုမြင်လို့အာသာမရှိတော့ဘူးလို့ဆိုရင်အနာတဝဖြစ်ပါတယ်။အဲလိုအနာတဝဖြစ်ရင်အဲ့ဒီကံဖြစ်တော့အဲ့ဒီကံမဖြစ်တော့ရင်အဲ့ဒီကံလိုကံမျိုးတွေကာမကုသိုလ်ကံတွေရောယူပကုသိုလ်ကံတွေရောအာယူပကုသိုလ်ကံတွေရောမဖြစ်တော့ပါဘူး။မဖြစ်တော့ဘူးတော့ထပ်ထပ်ရှိရပါပေါ့နော်။ကာမကုသိုလ်ကံတွေမဖြစ်အောင်ဆိုလို့ရှိရင်တော့တရားဂါမိကအရိယာလို့ဆိုတဲ့ပုဂ္ဂိုလ်ကကာမကုသိုလ်ကံနေမဖြစ်အောင်လုံးပါပါအနာဂါမိကဒီအရိယာကတော့သူယူပကုသိုလ်ကံနေမဖြစ်အောင်လုံးပါပါအဲအရဟတ်အရိယာကတော့အယူပဒီကံနေမဖြစ်အောင်လုံးပါပါအဲ့ဒီကံနေမဖြစ်အောင်မလဲအဲ့ဒီကံနေရဲ့လေပတ်နေတာရဲ့ကိုယ်မဟုတ်ပုံအကြောင်းနေကိုသိရင်သူတာအာသာကုန်တာပါပဲအဲ့ဒီကံนี่အလုံးကုန်တာဟာရဟတ်ပါပဲလို့ဒီလိုပြောအောင်ပေါ့နော်သူလိုတာကတော့ဒီအရိယာအဆုံးဆုံးအရိယာပါပဲလို့ဒီလိုပြောအောင်ပေါ့နော်အဲ့လိုအဆုံးဆုံးအရိယာကိုရောက်ကြရင်ဒါပြောမစင်လူတွေပါရန်သူတွေရန်ညောင်းနေသူတော့မရှိတော့အဲ့လိုမရှိတော့ရင်လူတွေဟာညောင်းမဖြစ်တော့ยามะဖြစ်တော့ဘူးလို့ဆိုတာအကုန်လုံးသဘောတူသွားကြပြီလို့ဆိုလိုတာမဟုတ်ဘူးยามะဖြစ်ပေမဲ့သဘောတော့တူခြင်းမတူပါတယောက်နဲ့တယောက်တယောက်နဲ့တယောက်သဘောတူတယ်မတူဘူးဆိုတာကဘာနဲ့ပြောမလဲဆိုတော့ခုခေတ်မှာဒီမိုကရေစီဆိုပြီးတော့လုပ်တယ်အကုန်လုံးကိုသဘောတူတာမဟုတ်ပါဘူးအကုန်လုံးကိုသဘောတူတာမဟုတ်ပေမဲ့လို့သူသဘောမတူတာကိုသူပြောချပြခွင့်ရှိတယ်ရှိတဲ့အတွက်ချပြနိုင်တဲ့အတွက်ကိုတစ်ဖက်ကလည်းပဲဒါဘာကြောင့်မလုပ်ရတာလို့ဆိုတော့တစ်ဖက်ကလည်းပြန်ပြီးတော့ဆွေးနွေးပြနိုင်တယ်။ဒါကိုညှိနှိုင်းတယ်လို့ခေါ်ပါတော့နော်။အဲ့တော့သဘောမတူတာကိုညှိနှိုင်းရပါတယ်။ညှိနှိုင်းနိုင်လာတဲ့အခါကျတော့တယောက်ကိုတယောက်ရံမဖြစ်တော့ဘူး။အဲ့လိုရံမဖြစ်တော့ပဲနဲ့နေတာကိုပဲငိမ့်ချနေလို့ပြောပါလား။အဲ့လိုမျိုးလိုလူတွေဒီမှာရံသူရံညောင်းဖြစ်တဲ့ရံမဖြစ်တာကြီးဖြစ်လာပြီဆိုရင်အဲ့ဒီလူတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတွေလည်းတနိုင်ငံနဲ့တနိုင်ငံဆင်မဖြစ်တော့ပါဘူး။အဲ့တော့ပြောလို့ရှိရင်တော့ဒီလိုမျိုးဖြစ်တဲ့လမ်းကြောင်းဟာခရိယံကဒါဒုက္ခရိယံဟာမဟုတ်ဘူးလို့ညင်းပြမရှိပါဘူး။ဘာဖြစ်လို့လဲလို့ဆိုရင်ဒီပြောဆိုချက်ဟာကဲ့ရဲ့တရားစကားမပါလို့ပါ။ဒီပြောဆိုချက်ဟာကိုယ်တိုင်မသိနိုင်တရားလည်းမပါလို့ပါပဲ။ဒီပြောဆိုချက်ဟာလုပ်อยู่มาရပဲလို့ပြောရတော့ကျန်တဲ့အလုပ်တွေနဲ့ကာလမပြိုင်လို့ပါပဲဟုတ်နော်ကာလမပြိုင်ဘူးအဲကာလမပြိုင်တဲ့အတွက်အလုပ်တွေလုပ်နေရင်အလုပ်ကကာလတစ်ခုယူပါတယ်အခုဒီတရားဓမ္မကကာလတစ်ခုမယူပါဘူးဒါကြောင့်အလုပ်နဲ့ဒီတရားဓမ္မနဲ့ကကာလမပြိုင်ပါဘူးအဲ့လိုဖြစ်တဲ့အတွက်ဘယ်သူကမှအလိုဖြစ်မအားရပါဘူးလို့ရင်းဆန့်ပြရမရှိဘူး။နောက်ဒီတရားဓမ္မဟာသူများကိုပြောပြလို့ရပါဘူး။ကိုသိထားတဲ့ဟာကိုကိုပဲသိတယ်သူများပြလို့မရဘူးလို့ဆိုတာမဟုတ်ပါဘူး။နောက်ဒီတရားဓမ္မဟာကိုသိထားတဲ့ဟာကမှန်နေပြီဖြစ်တဲ့အတွက်ကိုသိရနေပြီးတော့ပြန်ကွာသွားတယ်ဆိုတာမျိုး။ဟောတင်းနေနေပေါ့ရင်သုံးဖြစ်တယ်လို့ဆိုတဲ့အရာဘယ်တော့မှ၄ဖြစ်တယ်လို့၅ဖြစ်တယ်လို့ဒီကိုပြန်ရောက်သွားတာမရှိတယ်လို့တကယ်လို့များမှားပြီးတော့ပြောမိတာဆိုရင်တော့အဲ့ဒီကပျောက်သွားမှာအဲခုတော့မှန်တာဖြစ်တဲ့အတွက်ကိုသိထားတဲ့ဟာကိုကိုစီပါအမြဲတမ်းကပ်ပြီးတော့နေပါလေပြီးတော့ဒီတရားဓမ္မဟာဒီကိုယ်တိုင်လက်ငင်းခံစားရတဲ့အနေအထားရှိပါတယ်
ဘယ်လိုခံစားရတယ်လဲလို့ဆိုရင်အဲ့လိုသိတဲ့လူဟာကိုယ့်ကိုယ်ကိုသိသွားတာကိုယ့်ကိုယ်လေးကိုလည်းကိုပိုင်သွားတယ်ကိုယ့်ကိုယ်လေးကိုကိုပြန်ရသွားတယ်အဲ့ဒါလိုကိုယ့်ကိုယ်လေးကိုကိုပိုင်ပြီးရသွားတော့ဘာဖြစ်တယ်လဲလို့ဆိုရင်ကိုဘာလုပ်အောင်မှာကိုပဲသွားရမှာကိုပဲလို့နေရမှာလို့ဆိုတာကိုသူသိလာတယ်ဘာနဲ့သွားတူတယ်လဲလို့ဆိုတော့ GPS လို့ဆိုတဲ့ဒီကကဘာမြေပုံတစ်ခုပေါ့နော်အဲ့ဒါကိုဒီအင်တာနက်ကပြင်လိုက်လို့ရှိတယ်ကိုပဲရောက်နေတယ်လို့ဆိုတာကိုသိရတယ်လို့ပါပဲကိုပဲရောက်နေတယ်လို့သိရရင်ဒီလူမျက်စိလည်းလို့မရဘူးသူရောက်နေတဲ့နေရာနေပြီးသူသွားတဲ့နေရာကိုသူသိပါတယ်ကိုရောက်နေတဲ့နေရာမသိတာဟာဘယ်သွားရမယ်လို့မသိတာပါပဲအခုတော့ကိုပဲရောက်နေတယ်လို့ဆိုတာသိတာဖြစ်တဲ့အတွက်သူပဲသွားရမယ်လို့ဆိုတာသိတာပြောလို့ပဲကျုပ်တို့လည်းပဲဒီရိယသစ္စာတရားကိုရရှိတဲ့သူဟာကိုဘာဖြစ်နေလဲကိုပဲရောက်နေတယ်လို့ဆိုတာသိပါတယ်အဲ့လိုသိတာဖြစ်တဲ့အတွက်ဒီသူဟာဒါညီချမ်းတဲ့သူဖြစ်ပါမယ်လို့ပြောချင်ပါတယ်အဲ့တော့ခရိယာမဲဖြစ်ဖြစ်မွတ်စလင်မဲဖြစ်ဖြစ်ဟိန္ဒူမဲဖြစ်ဖြစ်ဒါဟုညှင်းဆန်နေတာမရှိပါဘူးဒါဟုညှင်းဆန်နေတာမရှိတာဖြစ်တဲ့အတွက်ခရိယာရဲ့ခရိယာနေဘုံထိုင်ဘုံဖွဲ့စည်းဘုံนี่ဟာတကယ်တော့ခရစ်တော်ရဲ့မြင့်တာရမဟုတ်ပါဘူးမွတ်စလင်မှာလည်းမွတ်စလင်ရဲ့နေဘုံထိုင်ဘုံဖွဲ့စည်းဘုံนี่ဟာလည်းပဲတကယ်မွတ်စလင်ရဲ့မြင့်တာရမဟုတ်ပါဘူးသူတို့ငြိမ်းချမ်းကြဖို့ပါတကယ်လက်တွေ့ငြိမ်းချမ်းကြမယ်လို့ဆိုလို့ရှိရင်သူတို့ယူကြမှာပါလို့ဒါကိုမသိသေးလို့ဒါမယူကြသေးတာလို့သူတို့ပြောရပါမယ်အဲ့တော့ကျွန်တော်တွေဟာအဲ့လိုမျိုးလို့သိပြီးတော့အာဒါတော့ဖြစ်တို့ပြောဆိုတာဟာဒါတရောကလို့ငြိမ်းချဖို့အတွက်ဖြစ်တယ်။အဲလိုမျိုးလို့ကျွတ်ကအတိအမြင်သိသွားတဲ့အခါကျတော့ထေရဝါဒဗုဒ္ဓဘာသာကဒါသူတို့နဲ့မတူဘူး။ဒါသူတို့နဲ့ဖြင့်ဆန့်ကျင်နေတယ်ဆိုတော့ကျွတ်တို့ကိုဒါဝီနီးနဲ့ခွန်ကြီးစည်းကမ်းခေါ်တာပေါ့ဗျာ။ခွန်ကြီးစည်းကမ်းနဲ့အပြစ်ပေးပါလေ။အဲလိုအပြစ်ပေးတော့ကျွတ်တို့ကလည်းပဲမလုပ်လိုက်တယ်လို့ဆိုတဲ့အခါကျတော့ဒီလိုအပြစ်ပေးတာတင်မဟုတ်ဘူးလို့ဒီလိုအပြစ်ပေးတာတွေကနေပြီးတော့ပါအဲတို့အတရားဓမ္မကိုဆက်ဟောနေရယ်တို့ကဒီတဲ့ထပ်ပြီးအပြစ်တစ်ခုပေးဦးပါအဲ့ဒါဘာပေးမှလဲလို့ဆိုရင်တော့တို့ထောင်နေတဲ့ပါအဲ့တော့တို့နဲ့တော့ဘယ်သူမနေတော့မှပဲဆိုပြီးကြလားကိုဟာပိစုတ်ပံကာမဝါဒဘုဒ္ဓဘာသာဆိုပြီးတော့ယက်တီလိုက်ပါတယ်အဲ့လိုယက်တီလိုက်တဲ့အခါကျတော့သူတို့တဲမှာထေရဝါဒဗုဒ္ဓဘာသာတဲမှာမရှိတော့တာဖြစ်တဲ့အတွက်ထေရဝါဒဗုဒ္ဓဘာသာရဲ့စီမင်းဥပဒေတွေနဲ့တို့တို့ကိုအရေးယူလို့မရတော့ပါဘူးတို့တို့ကလွတ်လပ်စွာတရားဟောခွင့်ရတယ်လို့ပြောရပါတယ်ဒါ34ခုနှစ်အခြေခံဥပဒေကလည်းအဲ့လိုခွင့်ပြုထားတာဖြစ်တဲ့အတွက်ဥည်ဝင်ထုတ်ထားတဲ့ဥပဒေဟုတ်ပါတယ်ဗျာဥည်ဝင်ထုတ်ထားတဲ့ဥပဒေပါအဲ့ဒီဥပဒေကနေပြီးတော့တို့တို့လည်းပဲဒါလွတ်လပ်စွာကိုယ်ပဲရှိတယ်ဆိုတဲ့ကျတော့အဲ့လိုတော့ပါတယ်အဲ့လိုမျိုးလို့ဖြစ်ပေမဲ့လည်းနောက်ဆုံးပဲဦးသားရွှေတို့ရဲ့လက်ထက်မှာကြတော့ကျွန်းတို့သာရှိနေရင်ထေရဝါဒဗုဒ္ဓဘာသာဖြင့်ထိခိုက်ခံရလိမ့်မယ်လို့သူတို့အယူဆရှိပါတယ်ဒီရင်ဒီရင်ကလည်းပဲနှစ်ကြိမ်တောင်ကျွန်းတို့ကိုဘာရဲလို့မဟုတ်ဘဲနဲ့ဖန်ကြီးချုပ်တော့ခံဘူးပါတယ်ပထမတစ်ကြိမ်ကဆိုလို့ရှိရင်အဲကျွန်းတို့ကတော့တိုင်တိုင်းပါတယ်ဒုတိယအကြိမ်ကတော့စစ်အာဏာရှင်တို့ရဲ့စစ်ခုံရုံးပေါ့ဗျာအဲ3ယောက်စစ်ဘုံချုပ်ကြီးတွေ3ယောက်တရားစီရင်ပြီးတော့ငားညဆိုပြီးတော့ကျုပ်တို့ကိုထုံချပါတယ်အဲ့ဒါ9နှစ်ခွဲလောက်ကျုပ်တို့နေခဲ့ရပါတယ်အဲပထမအကြိမ်ကတော့3နှစ်ချတာမှာ2နှစ်ခွဲလောက်နေခဲ့ရပါတယ်အခုတခါတော့အဲသူတို့လည်းပဲချင်းကနီးဖို့ရသူတို့စိတ်ကြွရမှာရှိနေဖို့ရပါတယ်အဲ့ဒီနေမှာကျုပ်တို့ဟာထေရဝါဒဗုဒ္ဓဘာသာကနှုတ်ထွက်ထားတာသူတို့သိပါလေရဲ့နဲ့ဒါသူတို့ရဲ့စာပေတွေကိုယူသုံးနေတာဖြစ်တဲ့အတွက်ကျုပ်တို့လည်းပဲသူတို့တရားဆက်တိုက်ခွင့်ရှိတယ်လို့သူတို့ကဒီလိုပြောပါတယ်ကျုပ်တို့ကလည်းပဲဘယ်စာမှန်တည်မှုတာမှမဟုတ်ပဲထေရဝါဒဗိဒ္ဓကပဲတည်မှုတာပေါ့နော်အဲ့တော့သူတို့ကဒီလိုပြောတော့ကျုပ်တို့ကလည်းပြန်စဉ်းစားပါတယ်ဘာစဉ်းစားတယ်လဲဆိုတော့ဒီဗိဒ္ဓကထေရဝါဒရဲ့ဗိဒ္ဓကလားပေါ့ဘုရားဟောထားတဲ့တရားတော်တွေကထေရဝါဒရဲ့ဗိဒ္ဓကလားပေါ့
เออตรุတော့ตินายนา6ตันเปลี่ยนท่าได้สุบิแล้วตรุปีติกะเลยตรุก็တော့ทินเนี่ยยุทธก็တော့เบลุเปลี่ยนตะเลยรู้สรตรุตินายนาติบิเมตรุยี้ท่าราโหตรุตินายนาติดาบ่ฮู้กูลูกพญาฮ้อท่าราโหตรุตินายนาตินนาลูกเออตรุตินายนาตินนาเนี่ยเว้ยพญาฮ้อนี่ก็ตรุปิสิบ่ฮู้กูลูกตะเกร้อพญาโหตะเบ็ดคันปีหนีชาได้ตู่ใต้หาพญาฮ้อเนี่ยเตียตะบะโหသုံးပိုင်ပဲရှိတယ်။အဲလိုမျိုးနဲ့ဖြားဟောထားတဲ့တရားဓမ္မကိုဘုန်းတော်ကလည်းသုံးပါတယ်။အဲလိုမျိုးလို့သုံးတာကိုပဲသူတို့ကနေပြီးတော့အာဒီရဝါဒပိဋကကိုသုံးတယ်ဆိုပြီးတော့သူတို့တရားဆွဲပိုင်မရှိတယ်ဆိုပြီးတော့တရားဆွဲတာပေါ့။အဲတော့ဘယ်သူမှလည်းပဲပြောပိုင်ခွင့်ရလည်းမရှိဘူးဖြစ်။ကိုဒီရဝါဒမဟုတ်ပါဘူးလို့ပြောလို့ကလည်းခုနပြောတဲ့စကားနဲ့ပဲသူတို့ကခြေပြီးတော့သူတို့ကအာနာရှင်ဆိုတဲ့အခါကျတော့သူတို့ထင်တယ်လို့ကျွန်တော်ကလည်းပဲမှုစီရင်ပြီးထောင်ချတယ်เออดีกว่าတော့ทอง120ที่ไปชะไปเออ120ที่ชะออกมา5นิด5นิด4บုံ2บုံ4บုံ2บုံลุงเจ๋งชะได้ไปละ2จิ๋งยะไปแล้วแต่นิด2จิ๋งแล้วไปลุงเจ๋งชะได้ไปละลุงเจ๋งชะได้ไป3จิ๋งยะเลยเออ3จิ๋งยะไปแล้ว6นิดแล้วจั่นน่ะบ่เนาะ6นิดแล้วจั่นน่ะบาณีราเลยเว้ย6นิดแล้วฉิบไปเลยสรแล้วลุลุๆอเนท่าတော့ยောက်ไปเอ้ยไอ้เฉยมามาตะขาทับไปแล้วจุตุโหตรัวดิไปแล้วหลบไปไล่เด้สู้ไปแล้วหลบต่อจุตุหลบละแกได้แล้วสู้ย่อมาแล้วสรจุตุเพียงจุตุเนี่ยตะไบ้บ่เนาะจุตุเนี่ยผิดอ่ะหาတော့ดีหลอกไปเลยสรก็เปล่าอ่ะเนาะจั่นน่ะแม้คนละไป30เยนนี่บารู้ลุงนี่เออบ่ฮู้เปียตะละไป20 22เยนนี่สิตะละไป22เยนนี่บาเออจุลุโอเค2016นี่อกุ2016โอเคครับเออจุลุลุละบา6ละนี้นี้เราผิดไปเลยเออจุลุบอกอ่ะอืมအဲ့မန္တလေးရဆိုတာဟိုယဟန်ပြုပို့ဆိုတာဒီတန်လိုက်ပြီးတော့အဲ့လိုလက်မှတ်ပြခိုင်းတာအဲ့အဲ့လိုလည်းမဟုတ်ပါဘူးလက်မှတ်လည်းပဲလက်မှတ်ထိုးရတာတော့တော့ကစာမီကန်လို့ပါလို့ဆိုဩဟုတ်ပါတယ်ဗျာမန္တလေးမှာဒီရံဘုဒ္ဓနာတန်ရှင်မပေါ်ခင်ကမန္တလေးသာသနာတန်ရှင်ဆိုတော့ရံဘုဒ္ဓသာသနာတန်ရှင်တဲ့မကားတော့ဘူးသာသနာတော်တန်ရှင်ဤတန်ပြန်ပွားရေးလို့ဆိုတော့ကဘာကြီးကအရင်ပြောတာအဲ့ဒါမပေါ်ခင်ကတော့မန္တလေးကတော့သာသနာ့တန်ရှင်ရေးဖွဲ့ဆိုတော့ဘုန်းကြီးလေးတွေဖွဲ့ထားပါတယ်ဖွဲ့ထားပြီးတော့နင်းနပါပါမတူညီဘူးလို့ထင်တဲ့ဟာတွေကိုသူတို့လိုက်ပြီးတော့လုပ်ပါတယ်မောက်ခဲရကြတာတို့ပါတို့လို့ပြောလို့ဘုန်းကြီးတွေထင်လဲသူတို့ထားပါတယ်အဲကြိုပြောတဲ့စကားကတော့ဘယ်ရောက်ပါတယ်လဲတော့မသိဘူးလူချင်းနဲ့ဒီလိုများတော့ရောက်ခဲ့လားလို့ဒီလိုပြောပါအဲစိတ်ဝင်စားဖို့ကောင်းတယ်စိတ်ဝင်စားဖို့ကောင်းတယ်ဒီလိုဖြစ်ပါတယ်တော့အဲစိတ်ဝင်စားဖို့ကောင်းတယ်အခုအမေကောင်းနေတယ်ဘာပါအဲဒီပါလားမေးနေအခုဆိုရင်တန်ခါးကဆိုရင်ထွက်ပြီတရားဝါဒသတ္တနာဆိုရင်မဟုတ်တော့ဘူးပြောလို့ရလားဟုတ်ပါတယ်ရပါတယ်ရတယ်အဲဒီလိုဆိုရင်ဒါပေမဲ့ဘာသာရေးလို့သိတယ်ဘာသာရေးဘာသာရေးလုပ်သေးတယ်ဟုတ်ပါတယ်ဘာသာရေးလုပ်ပါတယ်ခုခုပြောလို့ရတယ်ရပါတယ်ဘာဖြစ်လို့လဲလို့ချင်တော့ဘာသာဆိုတဲ့စကားကိုအလင်းဆိုတဲ့အနေတိပဲပေါ့မယ်ဟုတ်တယ်ကိုယ်ပဲမှုလို့မပေါ့ဘူးเนาะကိုယ်ပဲမှုတော့အမတင်ချပါတာတို့တမိုင်းပါတာတို့ဆိုရဲခါပါပါတာဆိုတဲ့စကားကတင်ချအလင်းပြတယ်တမိုင်းအလင်းပြတယ်လို့ဆိုတဲ့အဓိပ္ပာယ်ရှိတယ်ပါတာပေါ့နော်ဒီစောကဘုံပြောသွားတယ်ဓမ္မသစ္စာအရိယသစ္စာအရိယသစ္စာဓမ္မဥမအရိယသစ္စာဟုတ်ကဲ့ကိုယ်ခွင့်မှုမဟုတ်ဘူးဒီလိုဆိုရင်ယုံကြည်မှုလည်းမဟုတ်ဘူးယုံကြည်မှုလည်းမဟုတ်ပါဘူးခင်ဗျာတိမြင်မှုပါတိမြင်မှုဟုတ်တယ်ယုံရတာဟာအမှန်တရားမဟုတ်ပါဘူးတကယ်တိမြင်ရတာကလည်းအမှန်တရားပါဒီလိုဆိုရင်ဘာသာရေးသေးတယ်နည်းနည်းကွာချက်ချက်ရှိကြလားမသိဘူးဒါပေမဲ့ဘာသာရေးအကြောင်းပြောရင်ယုံကြည်မှုနဲ့ဆိုင်တယ်ဟုတ်တယ်
ဘာသာရေးဆိုတော့ကိုယ်ခွယ်မှုဘာသာရေးကကိုယ်ခွယ်မှုအနေတည်းပဲရှိတဲ့ဘာသာရေးကယုံကြည်မှုနဲ့ဆိုင်တယ်။အခုကကိုယ်ခွယ်မှုနဲ့ဆိုင်တဲ့ဘာသာရေးမဟုတ်ဘဲနဲ့အလင်းရောင်အတိတ်ပဲရှိတဲ့ဘာသာရေးကယုံကြည်မှုနဲ့ဆိုင်။ယုံကြည်မှုမဟုတ်ဘူး။ဥပမာတမိုင်းကိုတမိုင်းဘာသာလို့ဘယ်လိုပြောတာရှိလဲ။အဲ့ဒါကတမိုင်းဘာသာကယုံကြည်မှုနဲ့ဆိုင်သိဉာဏ်မှုနဲ့ပဲပတ်သက်တယ်တင်ချာပါတာဆိုလည်းအဲ့တိုင်းသိပ္ပံပါတာဆိုလည်းအဲ့တိုင်းခုဆိုရင်တပြီးများတော့လားတပြီးတည်းများလားဩတပြီးတော့သိပ္ပံများလေအဲ1900လောက်ပဲရှိပါလားဟုတ်ကဲ့အဲဒီဘာကြီးမြေချရှိတယ်လေမြေချရွယ်ချက်ကတော့လူလောကကြီးအရိယာဖြစ်ဖို့ရွယ်ချက်ရှိတယ်။အရိယာဖြစ်အောင်လုပ်ဖို့ရွယ်ချက်ရှိတယ်။အခုအံကနေသတ္တနာချင်းနေတွေ့ရင်ဆိုရင်ဘာလို့မြင်တာလဲ။ဘယ်လိုအခုထေရဝါဒမြို့ပတ်သတ်တာမှာလို့ဆိုရင်ဘုံအမိနဲ့ဘယ်လိုမြင်လဲ။တို့တွေရတော့တို့အစုအမဲ့စုဖြစ်ထွန်း၍ကောင်းသာရေးအတွက်ပဲလှုပ်ဆောင်နေတဲ့သူတွေလို့မြင်ပါတယ်။တလူဖြစ်ထွန်းမယ်လို့ဆိုရင်အခုတော့ရှုထွန်းနေ။ Okay. တလူသူဖြစ်လို့ရပါလေဆိုရင်အဲ့ကဘယ်လိုလဲဘာသာရေးဘာသာရေးအခုသာသနာရေးဆိုရင်အခုမျိုးဘာသာသာသနာကို96ခုလို့အဲ့လိုမျိုးပေါ်တယ်နောက်ခေတ္တဝါဒပေါ်မယ်ဓမ္မစုပေါ်တယ်အဲ့လိုဒီပေါ်မှာဆိုရင်တပြေးပြေးနဲ့အဲ့ဒီမှားရတပြေးပြေးများပါပြီးတော့ဒီဘယ်လိုပုံစံမျိုးဖြစ်နိုင်မှာလဲအဲ့လိုမျိုးလို့ဓမ္မစုလေးပဲဖြစ်ဖြစ်အမျိုးဘာသာသာသနာဆောင်ရှောက်ရေးအဖွဲ့တွေပဲဖြစ်ဖြစ်အဲထေရဝါဒဘုရားဘာသာတွေပေါ့နော်အဲ့ဒါတွေထွန်းကားသွားရင်တိုက်တရားဒီတဲ့မွဲပြီးတော့စုပ်ပြတ်သွားမှာပဲလို့မြင်တယ်သူကဒါနအကြောင်းပဲနော်ဟုတ်ပါတယ်ဘုရားတော်လည်းအခုဒါနအကြောင်းဟုတ်ပါတယ်ဗျာတယ်ပြောမယ်ဆိုတော့ဒါနတင်မှားတာမဟုတ်ဘူးသီလကြောင့်ပြောတာလည်းပဲတကယ်သီလမဟုတ်ဘူးမှန်ပါဗျာအဲဘာဝနာလုပ်နေကြတယ်ဆိုတာလည်းပဲတကယ်ဘာဝနာမဟုတ်ဘူးမှန်ပါဘုရားဘာဝနာမဟုတ်ဘူးဗျာမှန်ပါဆိုကြတော့ဆိုဘာဝနာဆိုရင်အတိတ်တွေကိုမတွေးမိအောင်နေတယ်ဆိုတာဘာဝနာတစ်ခုဒါပြောဆို meditation လို့ပြောတဲ့ဘာဝနာပေါ့နော်အတိတ်တွေကိုမတွေးမိအောင်နေတယ်။အတိတ်တွေကိုမတွေးမိအောင်နေတာဟာပစ္စုပန်ကိုမသိအောင်နေတာပဲ။ဥပမာဒီပစ္စည်းလေးဟာဘာပစ္စည်းလေးပဲလို့သိတာဟာဒီပစ္စည်းလေးကိုအတိတ်ကသိထားလို့ဒီပစ္စည်းလေးဘာပစ္စည်းလေးလို့သိတာနော်။ဒီပစ္စည်းကိုဘာပစ္စည်းလို့မသိအောင်ဆိုရင်ဒီပစ္စည်းရဲ့အတိတ်ကသိခဲ့တဲ့ဟာတွေမသိနဲ့ဘူး။ဖို့မေတို့တော့အတိတ်ကကိုယ်မေကိုသိလို့အခုကိုယ်မေကိုတွေ့တဲ့အခါမှာကိုယ်မေလို့သိတာနော်အဲ့တော့အတိတ်ကတာအတိတ်သိတဲ့ဟာတွေဒါဖြောင်းပြစ်လိုက်ရင်အခုကိုယ်မေကိုတောင်ကိုယ်မေလို့မသိတော့ဘူးဖြစ်တယ်လို့ပြောအဲ့တော့မသိအောင်နေရလို့ပြောရမှာပေါ့နော် meditation ဒီဟာဘာမှမသိအောင်နေရနောက် concentration လို့ဆိုတဲ့ဟာတွေရှိတယ် concentration ဆိုတာဒီပစ္စည်းလေးဟာဒါအရှိတရားပဲအရှိတရားပြုမဲ့ဒီထဲကအစိတ်ပိုင်းလေးတွေ transistor လေးတွေ resistor လေးတွေတစ်ခုချင်းဇီယာဒီပစ္စည်းမဟုတ်အဲ့လိုအစိတ်တွေကြီးရနေပြီးတော့ဒီပစ္စည်းကတကယ်အရှိမဟုတ်ဘူးတို့တို့ပြောအဲ့လိုမျိုးလိုပဲသဘာဝတွေကိုလည်းပဲသဘာဝတွေကိုအစိတ်စိတ်စိတ်လိုက်တဲ့အခါမရှိတော့သူစိတ်ပြလိုက်အဲ့လိုမရှိတော့စိတ်ပြလိုက်တော့ concentrate ကအဓိကတော့ဘာမှမရှိအောင်ပဲဘာမှမရှိအောင်လုပ်တာလူရဲ့လုပ်ငန်းမဟုတ်ဘူး
မတိအောင်လုပ်တာလဲလူရဲ့လုပ်ကောင်းမဟုတ်ဘူးမတိအောင်လုပ်တာက validation မရှိအောင်လုပ်တာက concentration မရှိအောင်ပဲလုပ်လို့မတိအောင်ပဲလုပ်လို့ဒါလုံးဝမယ့်အရာမဟုတ်ဘူးလုံးရမယ့်အရာလုပ်တာကိုဘာဝနာလို့ခေါ်တယ်လုံးဝမယ့်အရာမဟုတ်တာကိုလုံးရမယ့်အရာလို့ထင်ပြီးလုပ်နေတာကိုခုတို့ဘာဝနာလို့လုပ်နေကြတယ်ဒါကြောင့်ဘာဝနာလဲမားတယ်ဒါနမှလည်းပဲမားတယ်ဒါနပဲလို့မားတယ်လို့ဆိုရင်ပေးတယ်နော်ပေးတယ်ဆိုတာကိုလှုပ်ထားတဲ့ပစ္စည်းကိုပေးရတာနော်ကိုလှုပ်ထားတဲ့ပစ္စည်းဆိုတာဒါဘယ်လကားရတာမဟုတ်ဘူးမိုးဝါနေကြလာလည်းမဟုတ်ဘူးကိုလှုပ်ထားတာသူများပေးတယ်ဆိုတာဘာ ड़ी ပြန်ရမှာကိုမြင်ပြီးပေးတာလေဘာမှပြန်ရမှာကိုမမြင်မဲနဲ့ပေးတာမရှိဘူးအဲ့တော့သူတို့ပေးတာကတရားလောက်တာနဲ့ဆိုရင်သူတို့လိုချင်တာကဂတိကတာလောက်တာအဲ့တော့လောကကြီးမှာကိုပေးတာလေးကနည်းနည်းလေးပေးပြီးတော့အများကြီးရတယ်ဆိုတာမရှိကိုရတယ်ဆိုတာကိုပေးတာလောက်ပဲရတာကိုပေးတာလောက်ပဲရတာဖြစ်ပါရဲ့နဲ့ကိုပေးတာလေးနည်းနည်းလေးနဲ့ရတာကြီးอ่ะအဲ့ဒီပေးတာရဲ့အစာပေါင်းကတိကတာလောက်အထိဖြစ်တယ်လို့ဆိုတော့ဒါအလုံးမဟုတ်လူလောကရဲ့အလုံးမဟုတ်လုံမှားလို့သူပြောပါတော့ဥပမာဘုရားဘာသာတွေပြောတဲ့အလေးထားရှိတယ်နတ်ပြည်ရောက်တယ်နတ်ပြည်ရောက်ရင်လေနတ်ဘုံဗိမာန်ကြီးတွေလည်းလူလျောက်ရမယ်လို့ပြောတယ်အဲ့ဒီနတ်ဘုံဗိမာန်ကြီးတက်တက်တွေရမှာမဟုတ်ဘူးနတ်စီကနေရောနတ်သမီးတွေရောရမယ်လို့ပြောတယ်။အဲ့နတ်သမီးတယောက်လောက်ကိုဝယ်ကြည့်။ပဇံကလေးကလာပေးဝယ်လည်းမရဘူးနော်။အဲ့နတ်သမီးတယောက်လည်းမကြောက်ဘူးနတ်သမီးကလည်း400ထောင်လောက်တော့ရမှာလို့သူတို့ပြောတယ်ဆိုတော့သူတို့ပေးတာလေးအဖြစ်တချို့တချို့ကလေးသူတို့ရချင်တာကြီးအများကြီးလို့ဆိုတော့ဒါကြီးကမတရားဘူး။ပြောလို့ရတော့ဒါကြီးကမမြတ်တာဘူးလို့သူပြောတော့နော်မမြတ်တာရင်ဘယ်တော့မှမတရားဘူးတရားတယ်တရားတယ်ဆိုတာမြတ်တဲ့လူကတရားတယ်ကိုကတရားပေးတယ်ဆိုရင်သူစီကတရားတော်ပစ္စည်းရလိမ့်မယ်သူစီကကိုကတရားတော်ပစ္စည်းပေးရမယ်ဆိုရင်သူစီကတရားရလိမ့်မယ်ဒါဆိုရင်တော့တရားနဲ့တရားတော်ပစ္စည်းနဲ့တော့မြတ်တာပေါ့အဲ့လိုမျိုးလို့မြတ်တာမဟုတ်တဲ့ပေးနည်းကမျိုးဖြစ်တဲ့အတွက်ဒါနလို့ဆိုရယ်ဒီနေရာမျိုးဟာမတရားဘူး။တရားမဟုတ်ဘူးပေါ့ဗျာမတရားဘူးလို့ဆိုတာ။ဒါနတရားလို့ပြောရမယ်။တရားမဟုတ်တဲ့ဌာနပဲလို့ပြောလို့ပါတော့နော်။ခုနကဘာဝနာကိုပြောတယ်။ဒါလူကမသိအောင်လုပ်တယ်လို့ဆိုတာလူဆိုတာသိအောင်ပဲလုပ်ကြရ။တဏ္ဍနတံသုံးတံလေးတံနေလဲသိအောင်ပဲလုပ်ကြရ။ခြေတံသံဃာတံနေလဲသိအောင်ပဲလုပ်ကြရတာ။မသရာရိပစ္စလာရိအကုန်လုံးတိအောင်ပဲလုပ်ကြရအကုန်လုံးတိအောင်လုပ်နေရတဲ့လောကကြီးထဲမှာမတိအောင်လုပ်တဲ့ပညာရဆိုတာမရှိအောင်အခုတော့ meditation ကမတိအောင်လုပ်တဲ့ပညာရ concentration ကမရှိအောင်လုပ်တဲ့ပညာရရှိအောင်ပဲလုပ်နေရနည်းနည်းရှိအောင်များများရှိအောင်ပဲလုပ်ရအခုကဘာမှမရှိအောင်ကိုလုပ်တာဘာမှမရှိအောင်ဘာဖြစ်လို့လုပ်တာတော့ဘယ်သူတွေလုပ်တာတော့ဘာမှမတိအောင်ဘာလို့လုပ်တာတော့ဘယ်သူတွေလုပ်တာတော့ပြောစရာရှိတယ်အဲ့သူတွေကဖောက်ပြန်နေလူတွေအဲ့ဖောက်ပြန်နေသူတွေကဘယ်သူတွေလို့ဆိုရင်တော့ရှင်ရှင်ရှားရှားပြပြဆိုလို့ရှင်တော့အမှုပညာတွေတွေကိုပြောရတယ်အမှုပညာတွေတွေဟာအတိအသင့်ကိုသူတို့ကခံပြီးရအတိအသင့်ခံပြီးလို့ရတယ်သူတို့အတိကုံသွားပြီဆိုရပါဘူးကုံသွားရင်သူတို့ဘယ်လိုလုပ်မလဲလို့ဆိုရင်ခုနကမသိအောင်လုပ်လိုက်ဘာမှမဟုတ်မရှိအောင်လုပ်လိုက်မရှိသွားရတာညံလာပြီးတော့တိတဲ့အတိအရာသူတို့အတိအတိဖြစ်သွားတယ်။မတိနေရနေပြီးတော့ပြန်လာပြီးတိတဲ့အခါမှာအတိအတိဖြစ်တယ်။အတိအတိဖြစ်တယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးလို့ကြညာသမားတွေ၊မကြီးသမားတွေဟုတ်တော့။အဲနောက်တစ်ခါတရုတ်ဆောင်သမားတွေ၊တချင်းသမားတွေအဲ့ဒီလူတွေဟာတရက်တွေတောက်လို့တောက်၊ဘေးနေရှူလို့ရှူဟုတ်တော့လုံးကြတာနော်။ဒါလူအတိဖြစ်မလားလို့လုံးတာ။ဘေးရှူလိုက်ရင်လူစိတ်မရှိတော့ဘူးလေ။တရက်တောက်လိုက်ရင်လည်းပဲပဂတိလူစိတ်မရှိတော့ဘူး။တရက်မူးတဲ့စိတ်နဲ့ခါတဲ့ကြိုးကြောင်လျှောက်နေတယ်။
အဲ့လိုမျိုးဖြစ်တာသူ့အတိအားဒီချိန်မှာအတိအသည့်လေအဲ့လိုပဲတရားထိုင်မယ်ခုနတရားထိုင်မယ်ဆိုတာ meditation လုပ်မယ် concentration လုပ်မယ်အဲ့လိုလုပ်ရင်လူကအတိဖြစ်သွားတာအဲ့အတိဖြစ်သွားတဲ့အခါကျသူ့မျက်စိကလည်းအတိပေါက်လာတာသူ့နားတွေကလည်းအတိပေါက်လာတာသူ့နှာခေါင်းတွေရှာတွေကိုယ်တွေအုံနောက်တွေကလည်းပဲသူ့အာရုံကိုင်းနေတာတွေကအတိတွေဖြစ်နေတဲ့အခါကျတော့ဘဝကြီးကြီးလိုက်တဲ့အခါကျအတိတွေမြင်တာပေါ့အတိတွေမြင်တော့အတိတယုံဆောင်မှုတွေအတိရေးသားမှုတွေအတိကရယ်ဗကြီးယုတ်တွေသူထက်တာပေါ့အဲအဲ့ဒါနေပြီးတော့သူတို့ဒီလုံးနားနေလောက်ကြတာပေါ့ဘာသာရေးပါလည်းပဲကုန်းနေပြီဘာသာရေးလုပ်ငန်းကုန်းနေကုန်းနေပြီလို့ဆိုတဲ့အခါကျသူတို့ကလည်းအတိအတိချင်တယ်လူတွေမသိတဲ့ဟာကိုသူတို့သိချင်တယ်လူတွေမသိတာဘာမသိလို့ဆိုမရှိတာကိုသိတယ်အဲသူတို့ကလူတွေမသိတာဘာမသိလို့ဆိုတော့မသိတဲ့ဟာကိုသူတို့ကနေပြီးတော့သိတာကြီးလည်းဖြစ်တယ်လူကတော့သိတာပဲတစ်ပင်နေလည်းသိလူတွေလည်းသိတယ်အဲသိတာကိုမရှိချင်လူတွေရှိတဲ့နဲ့လူတွေကိုမသိချင်တစ်ပင်နေရှိတဲ့နဲ့တစ်ပင်နေကိုမသိချင်အဲဘာလို့ဆိုလူသိဖြစ်ချင်အဲအဲ့လိုသူတွေလောက်ကြတယ်လို့သူပြောဒါတွေကပြောမစင်တော့ရိုးသားတဲ့ဖြူစင်ဖြောင်းမတဲ့လူတွေရဲ့လုံမဟုတ်တဲ့ဟာเออคุณน่ะไม่ติดอ๋อเลิกได้โรงงานน่ะยุบกันโรงงานจะบอกยุบกุฎกันโรงงานไม่ใช่อ๋อเลิกได้โรงงานน่ะอายุบกุฎกันโรงงานเออเน้นๆเลยไปพี่อายยาจินเลยลูกสวยโรงงานน่ะกามกุฎกันโรงงานหาไม่ไปเว้นเนี่ยกูฉองยาจินเลยโรงงานน่ะอากุฎกันโรงงานรู้เรื่องป่ะรู้เนาะอากุฎกันโรงงานကာမကုသကံလုပ်ငန်း၊ယူပကုသကံလုပ်ငန်း၊အယူပကုသကံလုပ်ငန်းတန်၄မျိုး။အာကုသကံ၊ကာမကုသကံ၊ယူပကုသကံ၊အယူပကုသကံ။ဟောဒီကံ၄မျိုးဟာလူလောကရဲ့ထွက်ပါသွား။ဒီကံ၄မျိုးကိုထွက်ပါအောင်လုပ်ဖို့မပြောနဲ့။အကုသကံပဲသူတို့ထွက်ပါအောင်လုပ်ရတဲ့ပစ္စည်းလို့ခြင်းတယ်။အဲ့ဒါဗုဒ္ဓဘာသာကားလည်းထင်တာမဟုတ်ဘူးခရိယာလည်းအဲ့ဒါပဲထင်တယ်။ကျန်တဲ့ကံ၃မျိုးကိုလူကိုယ်တွေကထပ်ပါလို့ရမှာလို့ခရိယာမသိဘူး။မုစလင်ကလည်းမသိဘူး။ဟိန္ဒူကလည်းမသိဘူး။ကျန်တဲ့ကံ၃မျိုးအကုသိုလ်ကံတော့လူကိုယ်တွေကထပ်ပါဖို့ရံတဲ့ခရိယာလည်းပဲပြောတယ်။မုစလင်ကလည်းပြောတယ်ဟိန္ဒူကလည်းပြောတယ်ယောဗုဒ္ဓဘာသာလည်းပြောတယ်။အဲ့ဒီ၄မျိုးလုံးကအကုသိုလ်ကံကိုတော့မလို့ကောင်းတဲ့ကံလို့ပြောတယ်။ကာမကုသိုလ်ကံမလို့ကောင်းဘူးသူတို့မသိဘူး။ယူဘကုသကံအာယဝကုသကံမလောက်ကောင်းဖို့ဘယ်သူမှမသိဘုရားဘုရားပဲသိတယ်ကျွတ်လို့ဒါကိုသိသွားတဲ့ခါကျဟာကာမကုသကဘယ်လိုကြောင့်မလောက်ကောင်းတာလဲဟာနည်းနည်းလေးပြပြီးအများကြီးယူနေတဲ့လူဘယ်လိုလုပ်ပြီးတော့ညတာပါလဲလို့ကျွတ်လို့အဲ့ဒါသိတယ်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါမလောက်ကောင်းအောင်ပြန်နိုင်ရှိပါ့မယ်ခဏတော့နားကြအောင်ပြန်နားပါဘူးဟုတ်ပြီကဲတားကြလေးတောက်ကြလေးရှိကျွတ်လို့လေတွေးရအောင်သွားသားရင်တော့ဒီဆက်လက်တာသွားတော့သားပြီးရတယ်ဟုတ်လားဟုတ်ပါဘူးဟိုလေဦးဝင်းမြေပါဦးခောက်သေးယူလာလို့ခောက်သေးထားလိုက်တယ်ကျေဒီယူလာပြေးပါတော့ဒါမင်းသိသွားပြီလူတွေတော့တော့ကျင်းပူတာဟုတ်ပြီလားဒီတော့တော်လေးလေးတော်လေးလေးဟုတ်ပြီတော့ခင်သူသားတို့တော်လေးလေးတို့ကိုစကားပြောရတာကောင်းပါလားဟုတ်ဒီမှာပဲမှာဒီမှာပဲဒီမှာပဲဒီမှာပဲအဖေကဒီမှာပဲဖြေချာမှာလားဒီမှာနေတာနည်းနည်းဘူးပြောတယ်ဟုတ်ပြောတယ်ဟုတ်တယ်အေးသေးသေးရှိတယ်ဒီမှာလေဟုတ်တယ်ญาติรู้တော့ปูเลยปูแล้วปีแก่ยัดไปอ่ะที่บ่เนาะเมญญุญุเนี่ยแหละเมญญุก้องเย็นตาทุกข์มาทวานนี่ไอ้บาတော့2ละจ่อๆเลยแหละ2ละนี่ชื่อแล้วนี่แกไอ้บาတော့ญาติรู้เอออชื่อญาติรู้เยอะนะพอนี่ตะเบ้เนี่ยญามาปูญาสรကိုယ်ကလာကြဒီကလာကြနဲ့ပုံကြီးတာပေါ့မျိုးမျိုးစီဟုတ်တယ်ကွာဒီတော့ဘာလို့ရှိတာလို့ပြီးတော့ဒီအမျိုး
ပါဒါသာတယ်အဲ့လိုမျိုးတီထောင်တဲ့ထဲမှာပါတယ်စိုက်ကျင်ကြမှုဖြစ်သွားတယ်သူကျင်းသူလားမှန်ပါသူကျင်းသူကတော့မစမ်းကျင်ဘူးလေမျိုးပါဒါသာသနာဆိုတာသူတို့ပါတာသူတို့သာသနာအတွက်လုပ်ငန်းနေလို့အဲရိတ်တာတွေရဲ့တရားကိုလည်းသူတို့ကသင်တယ်လေသင်တော့သူတို့ကတော့စမ်းကျင်ဘူးပေါ့စမ်းကျင်ဘူးလို့ထင်တာပေါ့တကယ်တော့သူတို့ကတော့မစမ်းကျင်ဘူးတကယ်တူလူမှုဘဝနဲ့တော့စမ်းကျင်ပါပါတကယ်လူမှုဘဝမှာတော့အဲ့လိုမျိုးလို့လုံးစရာမကောင်းဘူးလို့ပြောပေါ့ဘာဖြစ်လို့လုံးစရာမကောင်းတာလဲလို့ဆိုရင်ตุมันเนี่ยถึงอยู่ป้อประชาชนตุมันเนี่ยถึงแล้วประชาชนอยู่ดาวขึ้นอยู่ป้อสรุปว่าတော့ว่าอาณาเนี่ยတော့ไม่ซี้จักเนี่ยบาตาเตียสรว่าอาณาเนี่ยซี้จักกองเนี่ยอย่าพูดบ่ไปเหมือนรู้เลยเว้ยตะช่องลงมาเลยเว้ยอาณาเนี่ยซี้จักแค่จ๋านี่แค่เว้ยครับแล้วก็เคลียร์เลยเคลียร์ผู้สื่อဟုတ်တယ်ဆိုရင်ဘိုးဆိုးတယ်လို့ပြောရမှာလို့ပဲเนาะအာနာလည်းဖြစ်ချက်ကြတော့เนาะအပိစ္ဆရာနုအပဂဏိစ္ဆရာနုဆိုတဲ့နေရာတွေမှာသူတို့တော့အာနာတုံးတာအဲ့လိုမျိုးလို့ဘာသာတရားကိုအာနာနဲ့အစိုးမိုးရအာနာနဲ့အစိုးမိုးရဘာသာတရားအသေးတာပဲဘုန်းတော်ဘုရားဘာသာတရားအမှားကြီးကိုနှစ်ပေါင်း2000နဲ့